Who now so we in it, me Seagaro, Sea Monta Chu Pibai, Sea Monta Chuye Kui to Badigu, to you Papiava, me Sea Monta Chuye, me Yingaro, Dota New Town Pibare, Miba Mia, Uwin Thing, Dote Sadiaro, Kunyan Gumu, Tongwaya Pibai. Pinya Yimaro, Yango Tegaduma, Wiza Boy. Wiza Gondu boy, Maha Wiza boy, Padu boy, Mia Yashi gave you pare. Sea Monta Chu, Clamine, South Sago, Yida gave you. The me Papos with Sago, Senaji, Saint Lando, Midazu Yagu, Chouting to Igare. Check Kunyango, Clami Gwenele, Sea, South Seleu, Yida gave. Sea Elogaro, Yango Tegadu, Nenganja, Bada Tegadu, Lodamia Kole, Tida Kole, Vitida Tegadu, Indra Tegadu, Pina Teguruma, Mutangevare. Sea Sabisu Negaro, Natau Gugunema, Tron Foundation, Sabisu Yashigevare. Sea Hobio Megisagaro, Joya Rigaro, See Jin looking on to the continent Pipare. Sea Monta Chuma. Hobio Bivaya, these are the Pajab. Chingian and Nando, no Peter to Anna. Yado Api, General Sabi Hobio will look at Kama. Set the night of my general, where would they see it? Tadamu General Tuareka, General Shia, General Lemani, General Nogalu made a Siachi Unio, Sia, Simo Betting Tessin, and General Mina made it. Siachi, Betting Tessin, the Tuadore, Kuna Gotation, now so new, but Mia General. Katakan itu adalah nama yang senai laut tercene bucui, saya ciumnya cina buculu kore. Senai itu adalah macam yang gua apa. So cina lian lebih loh cina, asyik nak cibi loh cina senai yang jauh lagi cina. Tamat dua setiap korap tu yang dua setiap kue apa. Aku lihat cina lu lari kajar cina lu mau nama tahu ya apa. Mati dah sanya waro, mana lagi tuabi. Kau kuis karo cina aku kolara, lagi jual nama lu tu api ya apa. Kau minggu nenek cina nenek kerana jodoh hore kajar tu cina hore jadi. Tu sekali nak punya, cuma jalan sih ni nak tahu ni lah. Cek, iya malah bingung lah. Jatuh nama lah, masa mana sudah menjauh. Setiap be, itu yang cusui. Iya dah, orang lami ini. Lami, nak siapa bila? Ero, jangan lu time ini kajar. Time, lain tu sih jangan time ini lah bobya. Madira, Belpalo, Pioing Kong, Leduri, don't opinion, the boy at Jetty. Miado of you could not buy Boy, and lay out 10 Jaja and Yarabo. Mania swing, General Net. And Padunelli, Mania Yaga, Takitama, Obijene. They all tell you that you would not yard, I have to a whip the National Senai way. Tenia, Yetama. General Ufon Darune. Manlina, Leo Terry. The same woman of Webidwari. Who ate two senior general Natoima? Nay, I'll take an on it, but doing less or Siachi Union. The Pueri Nado of who not paying a Luia Pana Larabo, the Abunia Kedubo. Peter Gule, Saisiaga Aba, Piolia. You do know Damia and Ninelin. Everybody might be able to pay my own so we can know what Neo Timba and Yarabo, General Taba, the Thomas to me, Puchaman or Bemua Tomodo, Novenia. Get to the Chajara was Luda Cajaro. Laro time in a Cajaro, you would deny not to damage on Twitter, but then I love you to say I love to what they may say me. Todo le who need higher cannot see more tedation, I cannot put all the things in each wabi. Set the night to sang us or cannot do a chanjanadi, Sangamani of Jamari. I wrote, Sangamani was sent out of the Beta Piome, don't you last so vara la Piomedi? That means don't you know, set the night sangalos of Pimetin, no? Naiwala po, not set the sangalo, Yana, you know. Josabi Piotiamo, but you know, late, but I don't know the. Go, same or Tapalu, chain bedo leve, Oka Peta, which you know, Aname. Chain Kamadi. Go, lay out to be good, joining us to Piotino Lulu Matento Boo. General Sarah, and then not what the Pitwari Petan, you know, the same General Ludi out. Lusto di Marco, go, dear, a betching them, a betching seme, Tresani to pick a bit of the Luma Semen in Lumiau. General Seme, no? Sema, Genoa, no? Seme, Genoa. Ero semo madekima. Monta show Yimbabo, but they little go to the Sergeant of the 8 of Yonida, Matida Biona, Pemelo. Atani Nani Najibo. Who was semo Decanio, Eclipse Chabido, but Kabiaki, General Tabuli so about it. You know, Binama Lachata Dalibo. General Depenny Mulu.
ဒါကြီးလာပြီးတိုက်ဥမျိုးစာပြီးဟောပြောဝဲပါညာတက်တဲ့မတက်တဲ့ကျွန်တော်စဉ်းစားတာပေါ့နော်အလို့ရှုပ်လိုက်တာလို့အရင်မှအမှတ်ကြီးရှုပ်လိုက်တာဆိုတို့တော်လဲပဲသူ့မျိုးသူမျိုးသားများကသူတို့ပွဲကိုသူတို့ဂုံယူဝင်ကြွားပြီးလှုပ်ထားတာဒါဒီတိုက်ဥမျိုးရဲ့သင်္ကေတတိုက်ဥရဲ့ဂုံမဟုတ်လားအဲ့တော့ငါဒီဘာပဲဖြစ်ဖြစ်သူတို့မျိုးသူမျိုးသားများကငွေတွေအကုန်ကြခံပြီးတော့အမျက်တနိုးလှုပ်တဲ့ပွဲလေးကိုသူ့တစ်စိတ်ကလေးတော့ငါရင်ဘက်မှာထိုးမှဆိုပြီးတော့မှတန်ဖိုးထားတဲ့အနေနဲ့ကျွန်တော်ဒီအပြာလေးကိုထိုးပြီးတော့တက်လာပါတယ်ဒိုင်ဥမျိုးသူမျိုးသားများကိုလေးစားသောအဖြစ်ဒိုင်ဥမျိုးကိုတန်ဖိုးထားသောအဖြစ်ဒိုင်ဥမျိုးရဲ့စာပေချစ်စိတ်ကိုတန်ဖိုးထားသောအဖြစ်မောင်သားရှုံမရိုင်းဆိုင်ပါဘူးကျွန်တော်တို့ကတန်ဖိုးကိုမဲ့တန်ဖိုးစစ်တန်ဖိုးမှန်များကိုကျွန်တော်တို့ကအလကားလိုဖြစ်သွားအောင်လုပ်ခဲ့ပြစ်တာကြာခဲ့ပြီကျွန်တော်ကြုံလို့ပြောလိုက်ဦးမယ်မနှစ်ကတော့တာချီလိတ်ကိုရောက်တော့စာပေဟောပြောပွဲရှမ်းပြည်အရှိ8ရောက်ဖိတ်တယ်3ညလုံးမယ်အားရပါရဟောဆိုဖိတ်တော့သို့တော်လေးပဲစာရေးဆရာတွေပျော်ပျော်ပါပါနားနားနေနေရအောင်ဟောလိုက်လာခဲ့ကြကိုယ့်ရဲ့မဟုတ်တော့လိုက်ဆိုကျွန်တော်တို့ကကိုယ့်ရဲ့မဟုတ်သေးတော်လေးပဲကျွန်တော်တို့သွားကြတဲ့ခါကျတော့လေစိတ်ကနေမင်္ဂလာအောင်လေစိတ်နည်းနည်းကကျွန်တော်မန္တလေးကပြန်လာလဲအဲ့မှာဆင်းရသေးတယ်လေစိတ်ကောကဲနေတိုင်းလေစိတ်ရောက်နေတယ်ကဲရောက်တော့8ရောက်သွားတော့မောင်စပင်းပရိကုန်းချစ်ဦးညိုကျွန်တော်ညီမင်းညိုမိုးလကအုထုံးလွင်ဒေါက်တာခင်မောင်ညိုနောက်ပါသေးဥဖုံဓာတုနောက်ဆုံးမိမတယောက်ပါတယ်ရုပ်ရှင်မင်းသမီးအကယ်ဒမီ3တက်ကွမ်းဆွေစင်ထိုက်အန်တီဂရေးစ်လိုက်ခဲ့သွားကြမယ်သွားကြတာပေါ့လေညံတနာရီခွဲလောက်ပြန်ပြီးတဲ့အခါကျတော့ရှမ်းပြည်အရှိတာချီလေးမြို့ကိုရောက်လေစိတ်ကဇင်းရှစ်မှာလာချိုနေတဲ့ရှမ်းတွေကမော်တော်ကား8စီးနဲ့မဲကြည့်လိုက်တော့ကားတွေကအပြန်စားတွေအကုန်လုံးပါဂျေရိုပရာဒိုလင်ခရူဇာတာချီလိတ်နဲ့ဟိုဘက်ကထိုင်းနိုင်ငံနယ်စပ်မဲဆိုင်မြို့လေးတွေက10ပေပဲကွာတဲ့ခါကျတော့ဟိုဘက်ကကားတွေပါတွေလည်းဝင်လာပုံရတယ်သူကအတီတွေလည်းဝတ်တော့တာတော့မသိဘူးကားတွေအပြန်စားတွေဓာတ်တွေလန်တွေနဲ့ကျိုးနေတာရှမ်းအိုးစီတွေနဲ့နှောင်းပိန်နှောင်းကျွန်တော်တို့သွားရင်တော့တောင်ကြီးလက်ဒီတိုင်းပဲနော်တတိယစရာကောင်းပါလေစီဆိုင်ဒီတိုင်းပဲကျိုးတယ်ကျွန်တော်တို့ခန္တီဟုံးမလင်းနာဂတောင်တန်းအဲ့တိုင်းကျိုးတယ်ကျွန်တော်တို့ဒီအောက်ပြီးအောက်မှာကျွန်တော်နည်းနည်းဆန်းနေတာပေါ့စာပေဟောပြောပွဲကိုညာဒီဆိုင်းနေပုံလေးနဲ့ကျူတာကျွန်တော်ရှေ့ဝှက်ချင်ကြီးဖြစ်နေပါဘလို့ကြီးရလည်းမသိဘူးပေါ့ဆိုတော့သွားလဲသွားကိုကျွန်တော်ကမေးတာမော်တော်ကားတွေများလာပြီလားလို့8စီးတော့ဘာလို့ဖို့လဲဆိုတော့စာရေးဆရာ10ယောက်တယောက်တစ်စီးစီးဖို့တဲ့ကျွန်တော်တို့ကပြောတာဟာမော်တော်ကားကြီးအကြီးတွေပဲတစ်စီးမှ4ယောက်စီး2စီးဆိုရပြီဘာလို့လုပ်တာလဲဆိုတော့တာချီလိတ်သားတွေဘလို့လောက်ထားတယ်ဆိုတာပြညင်တာတဲ့တာချီလိတ်ဒီပတ်စံချမ်းသာတယ်တစ်မှတ်ပါတယ်နှစ်ကစာပေပညာရှင်များကိုဘယ်လောက်လေးစားကြောင်းပြနေတာလဲအားရပါရစီးတယ်တစည်းကိုတယောက်တစည်းတယ်ရှင်လောင်းလှည့်တယ်လို့ဘောတော်ကား8စီးနဲ့တာချီလိတ်ကိုပတ်ပြီးတဲ့ခါကျတော့တဲကိုကန်းပေါ့ဗျာဟိုတယ်အပြန်စားကြီးကိုရောက်တဲ့ခါကျတော့10တက်လောက်မြင့်တယ်ဒီမှာတဲရမှာလေဘလို့တဲမှာလဲလူ8ယောက်2ယောက်တခန်းနဲ့ကျွန်တော်ကနှုတ်သက်ရှာတော့ပဲကျွန်တော်လည်းအန်တီဆိုစင်ဆိုင်နဲ့တူနေမယ်လို့ရမလားတဲ့မင်းသမီးကဒေါသကျွန်တော်တို့ခင်နေလို့စိတ်မဆိုးသူကအန်တီဂရေးစ်ရဆရာတော်လာမနောက်နေနေဆိုပြီးတော့နောက်တော့သူ့ကိုတယောက်ဖက်ထားပြီးကျွန်တော်တို့ကိုယ့်ကိုညောင်းညောင်းအခန်းလေးတွေခွက်လိုက်ကြတာပေါ့နော်တခန်းတော့ပူနေတာပေါ့နေတော့ရှိသေးတယ်ကျွန်တော်တို့ဂရင်ပေါ်မှာထိုင်ပြီးတော့အိတ်လေးတွေချပြီးတော့ညက်နာတော့မသိရသေးဘူးကဲမနေ့ဝီလီဝီလင်းထွက်လာကြတာဟုတ်ဗျနော်လင်းညံတော့တနိုင်ဝဲစီရတာဟုတ်နည်းနည်းလေးတော့ဟိုရေလေးပဲချိုးနေတာပေါ့ထိုင်လို့ရှိသေးတယ်ဒါမျိုးစာအိတ်ကလေးတွေနဲ့ကျွန်တော်တို့လာပြီးတော့မှရော့ဥသာချိုတဲ့အိတ်တွေမောင်းသားချိုရော့ချစ်ဦးညိုရော့မောင်စင်းပလီကိုရော့ဆွေစင်ထိုက်နိုင်ရသေးတယ်ဗျမလေးဟာနိုင်ရမြန်တာမိနစ်20ပဲကျွန်တော်လည်းပြောမှာနော်ရော့ဥဖုံဓာတုဝေးတာပေါ့ကျွန်တော်ကဘာမှနားမလည်ဘူးဘာလို့ဝေးတာလဲမုံမိုးပေးတာလေစာရေးဆရာများစာပေဟောပြောပွဲဟောသောအခါမှာစင်အောက်ကိုဆင်းတဲ့အခါကျွန်တော်တို့ဘာညာပစ္စည်းတွေနဲ့စီပုံကြီးပါလိမ့်နဲ့ပေးတယ်ပေါ့ဗျာပေးကြပါလေနေတွေကနော်ကချင်ပစိုးတွေကချင်သမင်းတွေဒါဆိုကျွန်တော်မြကြီးနာဟာပေါ့ဟိုတော့မြကြီးနာဟာပေါ့ဖုံးရင်ထဲလာတာဒါမျိုးတွေပေါ့ဗျာမင်းမျိုးသွားတယ်ဒါလျှောက်ပေးတာပေါ့လေမင်းပတ်ပညာပေးတော့ဒါထုံးစံတိုးတော်လေးပဲဘာမှမဟောခင်မှာဒါလာပေးတော့ပါလဲဟာပေါ့မုံဘိုးတဲ့မမဘိုးလေတာချီလိမ့်မှာနေတော့မှသုံးဖို့အသေးသုံးနဲ့တတ်ပေးတာတဲ့လက်ဖက်ရည်တောက်ဖို့မွေးငါစားဖို့ကော်ဖီတောက်ဖို့အပေါ်ပါသွားဖို့ကွန်းရစားဖို့ဩလို့ဆိုကျွန်တော်ကအဲ့ဒါကိုဆွဲဖြဲပြီးတော့ထိတ်ကဖြဲပြီးတော့ပတ်စံကိုရောဆိုထုတ်ကြည့်လိုက်တော့ပိဿအလုံးသိတဲ့အတိုင်းပဲဗမာပတ်စံမဟုတ်ဘူးကိုကြီးပြောသွားသလိုပဲဗမာနိုင်ငံထဲမှာဟိုရလာလို့ထင်ခဲ့ပြီတဲ့သူလည်းသွားဘူးတဲ့တာချီလေးကလည်းသူကိုသွားတာဘယ်လဲမဲဆိုင်ကိုသူသွားကျွန်တော်လည်းရောက်ဘူးတဲ့ကျွန်တော်ကျွမ်းတဲ့နေဒီနေရာတွေကနော်တောင်တန်းနေဒေသမှာလိမ္မော်တီးတွေစားတာကျွန်တော်ပြောပြနေတော့မှ
တာချီလေးမျိုးမှာဗမာပတ်စံမသုံးအောင်မှကျွန်တော်အဲ့မှာကျွန်တော်သိတာအစိုးရကအမိန့်ထုတ်တာမဟုတ်ဘူးလူတွေအားလုံးကဗမာပတ်စံမသုံးတော့ဘူးဘာကြောင့်လဲသုံးရတာခက်တယ်ဆရာဘာကြောင့်ခက်တာလဲဆိုတော့ထိုင်းနိုင်ငံနဲ့ကတ်နေတဲ့ခါကျတော့10လီပဲပွာတယ်ကတ်ရလန်လေးသမီးတို့ရောက်မြင်မယ်နော်ကတ်ရလန်လေးကြော်လိုက်တယ်ဟိုဘက်ကဓာတ်လေးကြော်လိုက်တယ်ဟိုဘက်ကထိုင်းနိုင်ငံပဲသူကဗမာအစိုးရနဲ့ဗမာအာဏာနဲ့မတက်ရောက်တော့ဘူးလိုက်ဖမ်းလို့လည်းမရတော့ဘူးဆိုတော့ကျွန်တော်ဈေးသွားဝယ်ကြတာတကယ်တော့ဟာအဲ့တော့ဟုတ်ပြီဆိုတော့တိုးတော်လေးပဲကျွန်တော်ထင်ထားတာဗျာ10ဆိုင်ရှိရင်9ဆိုင်တော့သုံးဖို့ဗမာပတ်စံတဆိုင်မှမသုံးဘူးသူကဒါကြောင့်မလို့ဆရာတို့အဲ့ထိုင်းပတ်စံပေးတာတဲ့လိုက်စားကြည့်ဦးဆိုတော့ဟုတ်တယ်ဘယ်ဆိုင်မှာဗမာပတ်စံပေးလို့မယူဘူးသူတို့အလုပ်ရှုပ်လို့လက်ဖက်ရည်ဆိုင်ဝင်နေမောင်သားချိုးပေါ်စိတ်တစ်ခွက်တပည့်တွေပတ်စံရှင်းမယ်ဘယ်လောက်လဲ9ဘတ်ဩဟုတ်ပြီဒါကြောင့်ငါတို့ဒီပတ်စံပေးထားတာ9ဘတ်ရှင်းလိုက်တယ်တပတ်ကိုပတ်စံ30လောက်တန်တယ်ဗမာငွေ9ဘတ်ဆိုတော့9 3 21ဗမာငွေ230ပေါ့မစိုးပါဘူးလက်ဖက်ရည်ဈေးနှုန်း230ရန်ကုန်မှာ250ပဲယူနေတာတန်းသားပဲပြန်တောက်တာပေါ့ဒီကျွန်တော်ဈေးနှုန်းကိုပြောချင်တာမဟုတ်ဘူးနော်ဩလို့ဗမာပတ်စံမယူကြဘူးလို့9ဘတ်ဗဇက်ကဘတ်ပဲဖြစ်တယ်သူကတနေရာသွားတော့ဘွေးငါဆိုင်မင်းကစမ်းစားကြည့်ရှမ်းပြည်ရှိမှာဘယ်လောက်ကောင်းတယ်မင်းကငါပစုံကတော့ပေါ်တယ်ထိုင်းရလာလို့ပစုံတုတ်တိတ်ပေါ်တဲ့နိုင်ငံထိုင်းဘက်ကဝင်လာတွေကစိတ်ဆိုနေတာပစ္စည်းတွေ quality ကောင်းနေတာအေးချက်ထားတာလေအစ်စ်ပြီတယ်အကုန်ထက်လို့ရတာအကုန်ထက်ဘဲဥထက်ပဲပြုတ်ထက်ဘူးစီကျော်ထက်ငါဖက်ထက်တဝဲဘက်လောက်လဲဆိုတော့ဘတ်40တဲ့40နဲ့30နဲ့ညှောက်တော့1200အေးမင်းကတဝဲ1200ကျတော့နည်းနည်းလေးများတဲ့အောင်ထင်ရတယ်သို့တော်လည်းပဲရန်ကုန်မြို့မှာကလည်းတပွဲကို800လောက်ဒေါ်ချိုပါညာဆိုရင်ပစ္စည်းစုံထည့်ရင်အဲ့လောက်ကြားတယ်ဆိုတော့မစိုးပါဘူးပေါ့ဆက်ရှောက်တာလော့ဈေးတာချီလိမ့်နဲ့ထိုင်းနဲ့ကူးတဲ့နေရာမှာတာလော့ဈေးပေါ်လို့အရင်ကောင်းတာပဲဂျာနယ်တွေရောင်းနေတယ်မလေး7 day weekly 11s the boys messenger ပြည်သူခေဘာညာတာကအစုံသမီးဂျာနယ်ဘယ်လိုရောင်းသလဲကြိုက်တာယူဘတ်40 1200ရန်ကုန်မှာကျွန်တော်မလက်ကယူတော့600ဆိုတော့ဒါကတော့လေနဲ့လာရတယ်ရှမ်းပြည်အရှိဝေးတဲ့သမီးရဲ့မှတ်မှတ်တာတော့နှစ်ဆပေါ့မစိုးဝယ်ပေါ့သူတို့ပေးတဲ့ပတ်စံလေးတွေနဲ့တနေရာရောက်ပြန်တော့တခါအပေါ့ပါသွားကျင်လာတယ်မြို့သေးစကားလက်ဖိတ်တောက်ထားတော့ဈေးအိမ်လာတတိအပေါ့သွားလို့ရလားရတယ်ဘယ်လောက်လဲ2ဘတ်တန်နေပြတစ်ဘတ်ကို30နှစ်ဘတ်ကို60တရားတော့မပြည့်ဘူးနော်ရန်ကုန်မှာအင်္ဂါတွေဝင်150 200ယူနေကြပြီဆိုတော့ဒါလည်းမဆိုးပါဘူးပေါ့ပတ်စံတွေကျွန်တော်တို့ပေးထားတာအိတ်ထဲမှာဘယ်လောက်များလဲဆိုတော့ကျွန်တော်ဗမာလိုတွက်ကြည့်တယ်သိလားဒါခင်ဗျားတို့လည်းမြှောက်ကြည့်သိပါလေတစ်ဘက်ကို30ပဲမြှောက်ကြည့်လိုက်တာပေါ့3သိန်းခွဲ2သိန်းတော့ရှိတယ်လားအသေးသုံးအဲ့ဒါကစိတ်ဆရာတွေကိုပြန်ရင်တက်ကြောက်မယ်ဒါဆရာတို့ဒီမှာနေတော့မှအဲ့ဒါကိုတောက်ဝဲမြောက်ဝဲဖို့ပေးတာလေကဲကျွန်တော်တို့ရှောက်ဝဲလဲကြတာဟိုကပတ်တွေဝဲတဲ့ကောင်ကဝဲအနှွေးကြီးဝဲတဲ့ကောင်ကဝဲဖဏဝဲတဲ့လူကဝဲဘောင်းပီရှိဝဲတဲ့လူကဝဲမိမပြပတ်စံအိတ်ဝဲတာပစ္စည်းကလည်းပေါ်လိုက်တာထိုက်ပစ္စည်းပတ်စံအိတ်တွေရောထမင်းကြိုက်တွေရောရေဒီယိုတွေရောတပြောင်ဝအစဗျာပေါ်တာတက်ခဲတွေအနာရီလေးတွေဘာညာပေါ့ဝဲကြတာဗျပတ်စံလည်းကိုကပေါ်တော့ပေးထားတာသူကကျွန်တော်ထပ်ပေးဦးမှာသူပြောတာဟုတ်ဗျအဲ့ဒါနဲ့ဝယ်ရင်တန်းလန်းနဲ့ပတ်စံကုံသွားတော့နေဦးမြကျွန်တော်မှပါသေးတယ်ကျွန်တော်ပြအောင်မယ်ပါတယ်ပတ်စံလေးကုံသွားတော့ထိုင်းပတ်စံလည်းကုံသွားအောင်ကျွန်တော်ဘာလို့လဲဆိုတော့ပတ်စံလဲတဲ့ဆိုင်လေးရှိတယ်ရှိတော့ကျွန်တော်ပတ်စံလေးထုတ်တာပေါ့ထုတ်ပြီးတော့လမ်းဘေးမှာဒါမျိုးစပွဲလေးတွေနဲ့အေးလမ်းကြီးမှာအာယုံနောက်သွားတယ်ဗျာလမ်းကြီးတော့အာယုံနောက်သွားတဲ့စကားပြောရင်တန်းလန်းနဲ့တိုက်ဦးမျိုးအားလုံးကောင်းတယ်ပိတ်သက်လည်းကောင်းတယ်ခုဒီတော့အများကြီးစောင့်ကျွန်တော်စောင့်နေတယ်စတိတ်ကလည်းအရင်ကောင်းတယ်နော်အန်ကယ်ကြီးတို့တိတ်ပြီးတော့လူပညာမျက်စိပါတာပဲနော်အယောင်နေရကျွန်တော်တောမဆန်ပြောချင်တာကတော့အနီရောအစိမ့်တွေရောအဝါတွေရောအပြာတွေရောပြုံးမင်္ဂလာဆောင်လို့ဘာလို့မရှိဘူးနော်ကောင်းလိုက်တာဂတိဘာသာနောက်ခံမှာနာမည်အဖြူလေးနဲ့အဝါလေးနဲ့ဖောက်ထားတာရှင်းနေအောင်တွေ့လားဘာရှုပ်ဘာမှမပါဘူးအနုပညာဆန်လိုက်တာကျွန်တော်တို့မီးတွေထိုးထားတော့လည်းပဲကျွန်တော်ဒီဘက်ကကျွန်တော်မမြင်ရဘူးမဲနေတာအဲ့ဒါအလေကိုမြင်နေရတယ်ကျွန်တော်ကဒါလည်းကောင်းတယ်ကိုလှမ်းကြည့်မှအယုံနောက်သွားတာအပြစ်ကအခမ်းအနားမှုကျွန်တော်တို့သွားသမျှအခမ်းအနားမှုတွေအားလုံးဟာသပင်ဖားလိုက်ကြီးနေတယ်နှခမ်းကြီးရဲလို့လုံးကြီးပေါက်လာအာယုံနောက်တော့လေစီကြီးနေဟာဒိုင်ဦးအဲ့တော့နည်းနည်းလိုတယ်ဗျအကိုကြီးကိုမှလှမ်းကြည့်တယ်နည်းနည်းအဲ့တော့ပြင်ဦးမြမဟုတ်လှမ်းကြည့်တာအခမ်းအနားမှုနော်အခုမှသွားကြည့်နေတာကျွန်တော်ကလှလှပပလေးတွေရှာစမ်းမှာလှုပ်ဆမ်းမှာဘယ်နဲ့ဗျာဆရာချီဦးညိုဆိုစိတ်ဆိုးတယ်လားနော်ထားတော့နိုင်ကြည့်ရသေးတယ်15မိနစ်ပြည့်သွားပြီနောက်ထပ်15မိနစ်နဲ့ပြီးအောင်ကျွန်တော်ဘယ်လိုပြောရမလဲမသိဘူးကျွန်တော်စူးစမ်းကြည့်ပြောကြည့်တာပေါ့ဗျာနော်ဆက်ပြောစူးစမ်းပြောကြည့်ပြီဒါမျိုးစပွဲလေးတွေနဲ့ရှမ်းမလေးတွေတာချီလိတ်လမ်းဘေးမှာကျွန်တော်တို့နိုင်ငံမှာအောက်ပြည်အောက်ရွာမှာကိုရရောင်းတကယ်တော့
ငွေလဲသည်ဆိုင်းမုတ်ကလေးတွေနဲ့စပွဲပေါ်မှာပတ်စံလေးတွေပုံထားတယ်ဆိုင်းမုတ်လေးထောင်ထားတယ်ငွေလဲသည်ကြိုက်တယ်လဲလို့ရတယ်တတ်တရရညီညာညာလေးတွေပေါ့ကျွန်တော်ကအရင်ဝင်သွားတာကိုမှထိုင်းပတ်စံလေးဈေးဝင်နေကုန်သွားပါလေရောအဲ့တော့ဗမာပတ်စံ300ခက်တာကိုကျွန်တော်ကသမီးပတ်စံလဲကျင်လို့ရလားဘယ်လောက်ဖို့လဲ3000ဖို့ရောโอเคကြီးတယ်ကိုပတ်စံပြီးတော့ calculator လေးနဲ့တွက်တယ်သူကထိုင်းပတ်စံဘယ်လောက်ကျတယ်လဲပေါ့ခဏစောင့်အောင်ဆိုမြောက်တာပေါ့တပတ်ကို30ပေါ့ဘယ်လောက်ကျရောပြီးတော့မှစပွဲပေါ်တင်ထားတဲ့ထိုင်းပတ်စံလေးယူပြီးတော့မှတတ်တရရကြီးတယ်ဘယ်နှပတ်ဘတ်20ဘတ်30ဘတ်100ရောကျွန်တော်ပေးတဲ့ပတ်စံကိုတရေခွင်းနဲ့စီးပြီးတော့အောက်ပြချချီဦးညိုရပို့ခဲ့တယ်ပြောသမီး9000မို့တယ်လဲမယ်ခဏဆောင်သူလည်းမသိဘူးသူပေးတဲ့ပတ်စံမောင်စိမရီကိုလောဘကိုကြည့်တယ်6000မို့လဲမယ်ပစ္စည်းသူအိမ်တော်သူဝယ်မှာ6000မို့တယ်ထိုင်းပတ်စံပေးတယ်သူ့ပတ်စံကျွန်တော်အဲ့ဒီကြမ်းမှာဂရိထားမိတာသူ့စပွဲပေါ်မှာတင်ထားတဲ့ပတ်စံလေးတွေအားလုံးကထိုင်းပတ်စံလေးတွေ1000တန်း1000ဘတ်ပေါ်သမီးရဲ့900တန်း900ဘတ်200တန်း200ဘတ်100တန်း100ဘတ်20တန်း50တန်း10တန်းအကျွေရစသူ့အပုံနဲ့သူညီလို့တတ်တရရဲ့ကလေးသူတို့ထိုင်းနေအလှပလေးထိုင်းနေတာကျွန်တော်တို့ပတ်စံတွေအားလုံးကိုအောက်ကိုပြစ်ပစ်ချတာကျွန်တော်ကမေးရတာသမီးငါတို့ပတ်စံဘာဖြစ်လို့အောက်ပြစ်ချတာလဲကျွန်တော်ပါအကြံတော့ပြအောင်မယ်ဘာပြတယ်မှတ်လေအေးပါလေပြတယ်မှာ1000တန်းဒီမှာကြည့်တယ်ထိုင်းပတ်စံ1000ဘတ်မမလို3000လောက်တန်တယ်ဟာဒီမှာပုံလေးပါတယ်ထိုင်းဘရင်အခုမသေးသေးဘူးဘူမီဘောသူ့သမီးဗမာနိုင်ငံဟိုတလောကလာလေတယ်တေရီဒုံသူ့မိမတေရီခစ်တမီးတို့ထိုင်းနိုင်ငံအကြောင်းသိပါတယ်နော်အခုရှိနေတယ်လေတမီးတို့ဘရင်လေးဟိုတလောကနေမကောင်းလို့လေဘူမီဘောပုံလေးချောချောလေးမျက်မှန်လေးနဲ့ကိုယ်တပိုင်းပြက်ကလေးနောက်မှသူ့ကိုယ်လုံးပုံတကိုယ်လုံးပုံပါတယ်ကျွန်တော်သူတို့ပြောတော့ကျွန်တော်လည်းရေးမိသွားတယ်ဒီမှာကြည့်တယ်900တန်းနဲ့900တန်းလေးကအယောင်လေးကကာလာလေးကပူလောင်လာသေးတယ်ခရမ်းရောင်လေးတွေမှာ900ဗမာငွေ1000လောက်တန်းတယ်ကျွန်တော်ဒီနှစ်ထပ်သွားရင်3ခုဘူမီဘောပုံလေးနဲ့တွေ့လားမြင်သားတယ်ဒီမှာတွေ့လားတကုံလုံးပုံလားနောက်ကျွန်တော်တော်များကြံသေးတယ်လက်ကြံလေးတရိယာသွားလို့ဒီမှာ100တန်းတွေ့လားသူကကျတော့ဟိုရောင်လေးပေါ်ပါလဲဆိုရင်သူကပန်းရောင်လေးပေါ်သူကဘူမီဘောပုံလေးနဲ့ရှင်းမှာနောက်မှလည်းဘရင်ပုံမတွေ့လားအများကြီးပါတယ်ကျွန်တော်မှ20တန်းအစာပါတယ်အချိန်ကြာမှကြောက်လို့နောက်ထပ်15မိနစ်ကြာတော့လို့မနေ့လူပြောနေရတယ်ဒီမှာကြည့်20တန်းကအစာတွေ့လားတိုင်းပြည်မတ်တက်ရက်တဲ့ပုံလေးနဲ့ဓားလေးနဲ့တွေ့လားသူစစ်သားဘွားပုံလေးနဲ့တော်တော်ပြရလာတာလေကျွန်တော်မေးတယ်ဒုပတ်ဆောင်လို့ဒုပတ်ဆောင်လို့အုပ်ချတာလေတော်တော်ပြရလာတာလေရန်ကုန်ကလာတာဗာဒီလေစိုင်းဆရာမသိရင်မှတ်တာထိုင်းပတ်ဆောင်မှာရိုက်ထားတာကထိုင်းပြည်သူလူထုတအားချစ်တဲ့သူတို့တန်ဖိုးထားတဲ့ပုံရိုက်ထားတာတော်တော်ပတ်ဆောင်တိရစ္ဆာန်တွေစင်ရောချင်းသေးတော့ခွေးတော်နွားတွေရောဗာဒီလေပြစ်ချတာမြောက်မပေးနဲ့ကိုကြီးပြောသလို1000မပေးနဲ့လက်ခုပ်တည်းလူကိုဖမ်းတာဒီကိကပြောတယ်လူမဖမ်းတော့ဘူးပြောတယ်ကိုကြီးတို့ကမဖမ်းတော့ဘူးအောက်ကလက်ခုပ်တည်းလူကိုဖမ်းတာညီတို့ရဲစရာမောစရာတဲ့ဥအောင်တင်ပြောမှုတယ်ဗမာစကားတွေတိတ်ပဲရှိတာပဲရဲစရာမောစရာအန်တီတို့ရဲစရာတွေပြီးရင်နောက်ကဘာတွေလိုက်လာလဲမောစရာလိုက်လာတယ်ဆရာကြီးဥအောင်တင်အသက်89နှစ်သူပြောတာမှန်လိုက်တာအခုရည်ကြတယ်လေကျွန်တော်တို့တွေ့သွားတယ်တာချီလေးမှာကျွန်တော်တကယ်တွေ့သွားတာပါဩဟုတ်တာပဲငါတို့ပတ်စံအားလုံးစဝဲအောက်ကိုတေခွင်းနဲ့စီပြီးတဲပြချနေတယ်အပေါ်မှာဗမာမတွေရှမ်းမတွေကစထိုင်းပတ်စံလေးတွေကိုအပုံလိုက်လေးညီးလို့မှတ်တာသူတို့ပတ်စံကသူတို့ပြည်သူပြည်သားတွေကြံပိုးထားတဲ့ပုံကိုရိုက်ထားတာနားလည်လားတော်တို့ပတ်စံဆိုပြီးတော့ပက်ဆက်တရိတ်ဆန်လို့ပြောတော့ကျွန်တော်ငိုင်းကြည့်နေတာဟာအဲ့ဒီမှာနေမောင်းသားချုံနည်းနည်းနားလည်သွားတာတန်ဖိုးဆိုတာကို VALUE value လူမျိုးတစ်မျိုးဟာတန်ဖိုးထားတဲ့အရာတွေကိုဘယ်တော့မှမမြင်ပြရဘူးတန်ဖိုးထားတဲ့အရာတွေအားလုံးကအလကားပါကွာလို့လူတို့ထင်သွားအောင်လုပ်တာတိတ်ကြီးတယ်တခင်ကိုတော်ဘိုင်းကအလကားပါကွာကမကောင်းမလားအောက်ဆန်းသွားစမ်းမှာတောက်ပေါ်လုပ်နေသားမလဲကျွန်တော်ရိုင်းနှံခွန်းတော့တုံးတရားသွားစမ်းမှာမိကိုနဲ့အလကားကောင်းပါကွာဟာတခင်တတ်ဆုံးငါပေါ်ဖို့ကွာတခင်ဆိုအလကားကောင်းတိတ်ပြင်းပြင်းသွားစမ်းမှာဥနုအလကားမယူကြီးကျွန်တော်တို့ဟာကိုယ်နိုင်ငံအတွက်တန်ဖိုးထားတဲ့အရာတွေအားလုံးကိုအောက်လွတ်ပဲစားယူတူကြောင်တောင်ပေါ်တော်ဖြစ်သွားပြီးတော့မှဖျောက်ဖြစ်ပြီးတာတိတ်ကြီးတယ်အခုတော့လွှတ်တော်ထဲမှာပြန်လဲဆွေးနွေးနေတယ်နိုင်ငံအတွက်တန်ဖိုးထားတဲ့ပုံကိုများကို
တပ်ပုံတွေပြန်ချိတ်ဖို့ပတ်စံမပြန်ရိုက်ဖို့တစ်မသိအခုမှဆွေးနွေးတာကျွန်တော်တို့ပါမဲနော်ကဘာကြီးကပြောင်းနေပြီအခုမှလွတ်တော်ထဲမှာအဲ့ဒါဆွေးနွေးရဆိုတော့ကျွန်တော်သတင်းစာဖိုင်တက်လာနေအေးကွာအခုမှတို့ကဒါညှိတော့လို့ဟင်တိုင်းပြည်အတွက်သက်သေးခဲ့တဲ့အာဇာနည်ခေါင်းဆောင်နတ်မောက်သားအသက်33နှစ်မပြည့်ခင်မှာသွေးအိမ်ထဲမှာတနတ်တန်ရာ73ချက်နဲ့လဲနေတဲ့ပုဂ္ဂိုလ်ကိုအခုမှဒီပေါ်မှာလှုပ်တယ်မလှုပ်တယ်အမဲအစီမထိုင်နေလို့သူကကျွန်တော်မေးချင်လိုက်တာမဆက်ကရားနေတာဘိုးကျောင်းဆန်မင်းငယ်ထားလို့လားလို့ကဲတော်မုန်းနေအောင်အေးလေတော်မုန်းနေအောင်ကဲအမတို့တကယ်ပြောနေတာရင်းနဲ့မနာလို့ကျွန်တော်ကဘာအပြစ်ရှိလို့လဲကဲဟုတ်လေအပြစ်ကိုပြောကဲတမီးတို့မောင်သားချိုတို့ကိုကြီးတို့ဘာလို့ပြောတာကိုတမီးတို့အကုန်လုံးမယုံနဲ့နော်ကျွန်တော်သိကြတယ်ဟုတ်တယ်ကျွန်တော်ပြောတော့ပြန်ပြောကဲကျွန်တော်ပြောပြအပြစ်တစ်ခုတော့ဗျာကျွန်တော်မင်းတော့ဖြေပြအမတို့ကကဲသူ့မရင်ငယ်ထားလားမင်းသမီးတွေနဲ့စပွန်ဆာတွေနဲ့တွားပြီးတော့ဘဘကြီးနဲ့မီးနဲ့တွားအိတ်နေလားကဲအိတ်လားရေတံမှုလို့ရောင်းလားဘိုးကျောင်းဆန်းရေတံမှုဆက်ဝင်ပြောပြီးရောင်းလားလေသမားတွေကိုဓာတ်မျိုးသားတင်းရောင်းလားဘိုးကျောင်းဆန်းဓာတ်မျိုးသားတွေသုံးလာပြီးတော့ယူမင်းတို့မျိုးနယ်မှုတွေယူရောင်းလှုပ်လားကဲဘိုးကျောင်းဆန်းအဝေးတွေကားလိုင်းတွေဖောက်ပြီးတော့မှရန်ကုန်နဲ့မန္တလေးနဲ့လိုင်းတွေဆွဲပြီးပြေးနေလားကျွန်တော်မေးတာတကယ်ပြောတာဘာမှအပြစ်မရှိတဲ့လူတွေရောဘဝကိုအဆုံးစွန်ဆုံးဆက်လို့အနစ်နာခံသွားတယ်ပြောနောက်ဆုံးအသက်ထွက်တာတော့မှရေတောင်းသွားတာဥစ္စာတို့တက်လာပြီးတော့အဲ့ရှင်သောကောင်ချသွားဆိုပြစ်တော့တနတ်တန်73ချက်ပွင့်ထွက်သွားတာဒီတော်ပြည်ကန်းနေနဲ့တနတ်ပြောင်းရှည်နေနဲ့အတိုးမဟုတ်ဘူးနော်ပစ္စတိုနဲ့ပြစ်တာမဟုတ်ဘူးပြောင်းရှည်နဲ့သူပြစ်တော့ဒီရုပ်ရှင်များဆို73ချက်ကြီးမျက်စိနဲ့မြင်ကြည့်အကုန်ပွင့်ထွက်ကုန်တာလဲကျသွားတော့ချက်ချင်းမသေးဘူးမိကုံငွေတွေတိတ်သွားတော့မှသူ့တပည့်ဘယ်လိုလဲဘိုထွန်းလာအပားတော်မြေဘိုထွန်းလာစာရေးဆရာတက်ကတော်နေဝင်သူ့ရဲ့ PSO ဟုတ်တယ်မလားသူ့ရဲ့အပားတော်မြေသူ့တပည့်ပဲပြောလိုက်ရင်တော့ပြေးလာပြီးတော့လူတသမားတွေဟိုးဆိုလှေကားဆင်းသွားမှပြေးရတာစောပြီးဆင်းတက်ပြစ်မှလို့သူကဟိုပြေးတန်းလမ်းကိုပြေးပြီးတော့ပြေးဆင်းသွားတာလေအကုန်လုံးရန်ကုန်တွေနဲ့အကုန်တိတ်ကြသွားမှပြေးပြီးတော့ပွေတော့အသက်မြင်းလေးရှူနေသေးတယ်နောက်ဆုံးပြောတဲ့စကားကပါလေထွန်းလာတက်ငင်းနေပြီထွက်တော့မှာလေပင်6တဲ့ထင်းနဲ့သွေးတွေထွက်တဲ့ခါကျတော့ရေတက်ခမ်းပြီးတော့မှရေစာပုံရတယ်ကိုရီးယားသွေးထွက်တော့ရေတက်ခမ်းသွားတာဟုတ်ထွန်းလာငါ့ကိုရေတိုက်ဆမ်းမှာဆက်ကျိုးသွားတာဒါပဲကျွန်တော်ပြောတာမဟုတ်ဘူးဘိုထွန်းလာရေးတဲ့စာကိုဖတ်ကြည့်လိုက်ကိုလို့သူ့စာမှာပါတာမောင်သားချိုပြောတာလီဆယ်ပြောတာမဟုတ်ဘူးထွန်းလာငါ့ကိုရေတိုက်ဆမ်းမှာဆက်ကျိုးသွားတယ်အမျိုးသားကောင်းဆောင်ဗိုလ်ချုပ်အောင်ဆန်းစနေသားမောင်ထိန်လင်းနတ်မောက်သားတေကန်နီးတဲ့အထိတောင်းဆိုသွားတာရေတစ်ခွက်ဟိုဟာကြီးဆိုရင်ဝီစကီငါးဘက်လောက်တောင်းမလားမသိဘူးငါဝီစကီလည်းငါးဘက်လောက်လို့လူစမ်းမအောင်ပါသေးတော့ထွက်ခံပြီးလုံများလို့မပါဘူးထင်တာပြောတာပါဆိုတော့ဒိုက်ဦးမြို့သူမြို့သားများကိုကျွန်တော်ပြောချင်တာအဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်တို့လူမျိုးဟာတန်ဖိုးရှိတဲ့အရာတွေကိုကျွန်တော်တို့ကမင်းလျော့တတ်တဲ့လူမျိုးမောင်သားချိုမရိုင်းဆိုင်ဘူးဒီမှာတစိမ့်ချိတ်လိုက်တယ်ဒါဘာတန်ဖိုးလဲဒိုက်ဦးမြို့သူမြို့သားများကသူတို့မြို့မှာလှုပ်တော့ပွဲကိုအမျက်တက်လို့တစိမ့်လှုပ်ထားတာမောင်သားချိုလူကောက်တက်ပလိုက်တယ်တွေ့လားတန်ဖိုးကိုသူ့နေရာသူပေးရတယ်ထိုင်းကဲ့သို့ပေါ့ဒါမျိုးတော့မလုပ်ရဘူးဘာကြီးမှမသိဘူးလက်ဆန်နေမလုပ်ရဘူးမောင်သားချိုတန်ဖိုးတည်တော့ကြောင့်ယနေ့ညစာပေချစ်သူများရဲ့ရှေ့ဆောင်မှာခင်ဗျားတို့မြို့ကအမျက်တလို့လှုပ်ထားတဲ့ဒစိမ့်ကလေးတန်ဖိုးအဖြစ်ငွေကြီးအဖြစ်တန်ဖိုးမရှိတော့လဲပဲလူတွေရင်ထဲကတန်ဖိုးထားသောအရာလေးဖြစ်တဲ့ကြောင့်ကျွန်တော်ဒါလေးကိုတက်ပြီးတော့တက်လာပါတယ်ခေါင်းစဉ်ပြောသွားတယ်မြန်အဆုံးဘယ်လောက်ကြံသေးတယ်ဟာ7မိနစ်ပေါ့ရပါတယ်7မိနစ်လောက်အေးပါကျွန်တော်7နာရီကိုကျွန်တော်တို့ပွဲသိမ်းမလို့ထားပြီးသားပြန်မယ်ဆိုပြီးတော့လေခုတော့နည်းလေးနှောင်းသွားတဲ့အတွက်ကျွန်တော်7နာရီ15လောက်မှဆင်းပြရသေးဗျာတကယ်လို့များစကားလေးလက်ဆက်မတတ်ရင်နောက်ထပ်15မိနစ်တိုးပြီးတော့7နာရီခွဲလို့ပြောရလားအမလာထောင်ပေးနေတယ်သူကတကယ်လို့များကျွန်တော်ပေးသက်ကတိတ်ပြီးချစ်တဲ့ပုံစံပေါ်ရင်နောက်ထပ်တနာရီတိုးရောရလားမနဲ့အခုရေးပြီးတော့နတ်ရောထလာတယ်အစိုးရကြလာလေအစိုးရကြတယ်လားမျက်နှာပြီးထက်တဲလာတာကျွန်တော်ခေါင်းစဉ်ပေးထားပါလေယနေ့ညဟောမဲ့ခေါင်းစဉ်ဆင်းရဲခြင်းလွတ်ကင်းအောင်ပမာနိုင်ငံဆင်းရဲလုံးဆင်းရဲခြင်းကလွတ်ကင်းအောင်ဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့ကိုကြီးတို့ပြောတဲ့စကားမတ်တီတာစမ်းချောင်းတို့ပြောတဲ့စကားလေးကိုညီကိုတွေပြောတဲ့စကားလေးကိုမောင်သားချိုးကနောက်ကအမိလေးဇာနာလေးလိုက်တက်တာနော်ကျွန်တော်တိတ်ဆင်းရဲကျွန်တော်နိုင်ငံဘက်ပေါင်းစုံကသူပြောတယ်ပါသွားပြီကျွန်တော်ပြောစရာမလိုတော့ဘူး
မိုင်းဆက်တည်တင်ရမှာစိတ်သက်ပိုင်းဆိုင်ရာတွေသိစင်းရသွားတယ်တဲ့အသူပြောတဲ့စကားကိုကျွန်တော်ဆက်ပြောမှာစိတ်နေစိတ်ထားတွေစပြင်ရမှာပြောင်းဖို့ဆိုတာစိတ်နေစိတ်ထားတွေကျွန်တော်တို့မချမ်းသာဘူးမဖွင့်ပြဘူးကျွန်တော်တို့ကဒါလေးကျွန်တော်ဆက်ပြောချင်လို့ကျွန်တော်ခေါင်းထဲပေါ်လာပြီးအဲ့ခေါင်းစဉ်ပေးလိုက်တာတခြားမျိုးတွေပါကျွန်တော်ပြောပါလေဆင်းရဲခြင်းလွတ်ကင်းအောင်ထိုးစက်နဲ့ခေါင်းစဉ်ဟုတ်ပါဘူးတချင်းတစ်ပုတ်ကအဆောက်အဦတက်ထားတာကျွန်တော်တို့အရက်ဆိုင်တွေမှာကြားနေရတဲ့ရှင်ငကနီတချင်းဟင်ကြားတော့ငကနီကြားဦးတယ်မလားငကနီကြားဦးတယ်မလားအော်တို့ကာရာအိုကေဆိုင်တိုင်းဆိုကြတယ်လေအရက်လေးမူးနိုင်ချပြီးနိုင်ငံရေးတချင်းကိုကျွန်တော်တို့ကမူးမဆိုတာပမာဆင်းရဲခြင်းလွတ်ကင်းအောင်လမ်းပြဆောင်ပါမည်မကြဘူးလားငကနီလေယတနာခွန်းသွဲတကယ်ပင်စုံကြီးတို့မျိုးသားတိုင်းကြီးမွဲတဲ့လူတန်းနိုင်ကြီးကျောင်းဆောက်ခါဖျားပါတီဘိုးအောင်နဲ့ရှင်းစာကောနာတို့မှတဲ့ဂိတ်ဆိုင်ကြီးငကနီပထမပိုက်တာအကိုတို့ပြန်လဲနဖူးပေါ်လက်တွေစဉ်းစားကြည့်အောင်နိုင်ငံရေးတစ်ချင်းဗမာနိုင်ငံဆင်းရဲတွင်လွတ်ကင်းဖို့လမ်းပြပါရစေတို့ဘလို့ပြမလဲအဲ့တချင်းကျွန်တော်တို့မတိပဲနဲ့နည်းနည်းလေးမှန်လိုက်ဝေးပြီးထွေနဲ့ဟမ်သမီးအကွေးမလာလာကြာပေါ့လက်တွေမအားလို့သမီးတချင်းဆိုကျွန်တော်လာတာတောက်ဖို့လည်းယုံမလားဘီယာချက်ကွာဗမာဘီယာရှိလားရှင်းနှလုံးတော့ချလိုက်အာလူကျော်လေးနဲ့အရှင်းဆိုမှလားအကွေးဆိုမဲ့ဗမာတွေဘာဆိုမှလဲဟိုထက်လိုက်ငကနီရှာလေးအာလေးနဲ့ဆင်းရဲရင်လွတ်ကင်းအောင်လမ်းပြဆောင်မမီလမ်းပြမဲ့ကောင်ခေါင်းဆိုင်နေတာရတနာခွန်းသွဲကဲပြီးဆုံးကြီးသို့မျိုးသားတိုင်းပြီဟာတော်တော်ရှာလေးနေတယ်ကာရာအိုကေဆိုင်တွေထဲမှာကျွန်တော်တချင်းနဲ့လူနဲ့မလိုက်တာကိုကျွန်တော်စိတ်ညစ်ဆုံးပဲတက်ရောက်များဆိုရင်ဒီကတော့ပါရဲ့ဖုံဖုံတို့ဗျာဖုံဖုံတို့မမြင်အောင်ဗျာမီးထိုးထားလို့မြင်ရသေးတယ်ဗျာဖုံဖုံတို့မြင်ရတယ်မနေ့ကကြည့်နေရတယ်တချို့များဆိုဗျာအသက်က65လောက်နှစ်သိမ်းမှာသမင်းတွေဖြူနေပြီပချောင်းနဲ့ချောင်းကြနေပြီအန်သွားတွေကျိုးနေလို့တယောက်တည်းရင်းနေမရတယ်ဝင်ချလာတာ65ဆိုတာကြီးပြီကျွန်တော်တို့အဘတွေဆိုရင်ဖျားသွားကြောင်းတက်ဖြစ်ပြီအန်ကယ်မလာလာကြပြီဟောတယ်အလုပ်တွေရှုပ်နေလို့တနည်းရဲ့တယောက်တည်းလားတယောက်တည်းပဲအေးစီလေးပဲရှယ်ကန်းထဲဆိုင်စတီဘောတက်ထိုင်နေတာရှေ့မှာတီးပြီးremote နဲ့တောက်เสียပါယူလဲတဲ့တော်ပါပြီတဲ့ဘီယာတလုံးတော့ချတာပဲအေးစီငါနည်းနည်းဟိုအပြန်ချလာလို့ရှာလေးအားလေးနဲ့အန်ကယ်ကောင်မလေးခေါ်မှလာတယ်အချင်းအားသိနေရဘူးဟာခဏလေးလာနားလာတယ်ကောင်မလေးတွေကကြတော့ဟိုနေ့လောက်ပေါ်တဲ့3ယောက်လောက်တယ်အမအချိန်မရတော့3ယောက်တယ်ဝင်ချလာတော့မယုံတဲ့စကားပြောပြရစီဝင်ချလာတော့အကုန်လုံးပေါင်နှံဖွေးလေးတွေနဲ့သမီးတို့တယောက်ကစကတ်ကွင်းနဲ့သူက shopping တူတူလေးပေါင်အရင်ထိရောက်တယ်ဘောင်းမီလေးအတူလေးပေါင်ရတစ်လို့3ယောက်ဝင်ချလာပြီးတော့ဘေးနာညှက်ထိုင်ပြီးတော့အဲ့ဒီလူကြီးရဲ့ပေါင်ပေါင်ရင်းထပ်ထားတာအသားချင်းပုတိပတ်သက်မယုံတဲ့စကားအတော်လို့နားနဲ့မနာဖွားနဲ့နာအဲ့ဒီလူကြီးထိုင်နေတဲ့ကြောကုန်းနဲ့သူတို့ရင်နောက်ကြောသူတို့ရင်သားပဲနဲ့လူလာကတ်ထားတာပတိပတ်တယ်လို့မပတ်ဆိုင်ရမှာထိုင်တာပြီးမှအန်ကယ်တချင်းဆိုမှလားဆိုတော့တယောက်က remote နဲ့ဘာထည့်ရမလဲတဲ့ဟိုအထက်ရပါလေစကိုင်းတောင်နဲ့ဘီယာကလေးနဲ့မိမ3ယောက်နဲ့စကိုင်းတောင်နဲ့တော့တိတ်တော့မလိုက်ဘူးထင်တယ်ကျွန်တော်ကတော့ဖျားတချင်းစကိုင်းတောင်ကဖျားတွေကစားတာသုံးပုံညာရှင်စီတွေကစားတာပဲကျွန်တော်ဟိုတလောပြန်လာတာအမေအတန်တော့ကောင်းတာဗျမိမ3ယောက်နဲ့ဘီယာကလေးကင်ထားတာပုံညာရှင်အရက်ပလင်းနဲ့စဆိုးမရရှင်စနေပြီမိမ3ယောက်ပေါင်နေဖွေးလို့ဟင်ပုံညာရှင်စေရီအပါစကိုင်းတောင်အထက်နားစီကအရှိတလောကကြည့်လိုက်ပြန်ရင်လေအေယာဝရီဒုဋ္ဌာဝရီဝဲလေယာအတွန့်နဲ့ဩအလွန်ကိုသားရပါပြီကျွန်တော်ကြည့်တယ်ဖျားနေနဲ့ပေါင်ဖိုးပိတ်နဲ့တွေ့နေပြီကွာတကယ်လူကြီးပဲကွာလို့တတိယပိုက်ကိုဆိုတော့မှကျွန်တော်ရည်ရင်တာသိလားစကိုင်းတောင်ကိုအရောက်သွားတရားရှာဖွေမလေးဟာကိုကြီးကျွန်တော်ရှာကြည့်လို့တရားလေးကိုလူကြီးဟင်ပေါင်3လုံးနဲ့ဗျာဖိုးကြီးတွေပေါင်6ပေါင်ပေါ့ဟင်မြန်မာပြည်ယာနဲ့စကိုင်းတောင်ကိုရောက်သွားတရားရှာဖွေဗုဒ္ဓဘာသာမြန်မာတွေအတာကျိုးတဲ့နှစ်ကူးဂိမ်မန်တွေဂန်မော်ဝိဖုံဟာကျွန်တော်ကြည့်နေတယ်တော်ပေါက်ကရ80လောက်တဲ့လူတွေပဲတို့လူမျိုးတွေဟင်ဘီယာပလင်းနဲ့မိမ3ယောက်နဲ့စကိုင်းတောင်နဲ့အခုဒီတိုင်းပဲမမနိုင်ငံကိုပြောင်းလဲပစ်ဖို့လုပ်တဲ့တိုက်ပြုတ်ပြေပြုတ်တဲ့ချင်းငကနီကိုကျွန်တော်တို့ကကောင်းရင်မဆိုဘူးလူ10ယောက်မှာကျွန်တော်တို့အသက်အရွယ်တွေ9ယောက်ကမွေးချတာပဲငကနီထက်ဆင်းရဲရင်လုတ်ကဲအောင်လမ်းချနေတာပဲ
အဲ့တချင်းလေးရဲ့အစလေးကိုကျွန်တော်ကြိုက်တာနဲ့ယနေ့ညပြောမယ်ခေါင်းစဉ်လေးကိုခန်းနှမှုကိုပေးလိုက်တာဆင်းရဲခြင်းလွတ်ကင်းအောင်အဲ့တချင်းကအစပဲဆင်းရဲခြင်းလွတ်ကင်းအောင်လမ်းပြဆောင်ပါမည်ယရနာခုနှစ်သွဲတကယ်ပင်ဆုံးကြီးတို့မျိုးသားတိုင်းကြီးမွဲတဲ့လူတန်းနိုင်ကြီးအကြောင်းဆောက်ခါဖျားပါတီဘိုးဘိုးအောင်နဲ့ရှင်းစာကောနာရူမတဲ့ကိစ္စကြီး7 နာရီ15နောက်တော့15ကျန်လေးတော်တော်ပြောနေရတယ်တရားအားရပါပြောနေလိုက်တာဗျာအချိန်များရခဲ့ရင်ကျွန်တော်လေတကယ်ပြောပါတယ်2 နာရီတော့ပြောနေတာကျွန်တော်အားရပါဆိုပြပြီးတော့ပြောချင်တယ်ကျွန်တော်ခုတော့အချိန်ကြီးနဲ့လုပ်နေရတယ်တက်တူရပြီးတော့ဗမာနိုင်ငံဆင်းရဲလွန်အားကြီးလို့ကျွန်တော်ဒီကောင်းစီပေးလိုက်တာဆင်းရဲလို့ကင်းအောင်ကျွန်တော်တိုင်းပြည်က2 မျိုးသလုံးဆင်းရဲတာပတ်စံလည်းဆင်းရဲတယ်အားလုံးသိပြီးသားကဘာမှာကျွန်တော်တို့ကဘာနိုင်ငံလဲ LDC တကယ်လို့သိပါလားကိုကြီးတို့ကဘာပတ်နေတာပိုသိမှာပေါ့ L ကပါလေ LEST least အနေဆုံး D ကပါလေ DVLOP develop ဖွံ့ဖြိုးတိုးတက်မှု least develop ဖွံ့ဖြိုးတိုးတက်မှုအနေဆုံးနံပါတ် C ကပါလေ COUNT ရပဲ country နိုင်ငံတိုင်းပြည်ပေါင်းလိုက်တော့ပါလေ least developed country ဖွံ့ဖြိုးတိုးတက်မှုအနေဆုံးနိုင်ငံရဲ့လို့ကျွန်တော်တို့အစိုးရကိုယ်တိုင်က88မတိုင်ခင်တည်းကကျွန်တော်တို့89မှာလက်ခံပြီးသားကျွန်တော်ထွင်ပြောတာမဟုတ်ဘူးနော်ကျွန်တော်တို့နိုင်ငံရဲ့အကြီးအကဲများကိုယ်တိုင်ဝန်ခံလိုက်ရပြီကဘာကိုကဘာတတ်မှတ်ပေးလိုက်ပြီကျွန်တော်တို့ကဘာပေါ်မှာဆင်းရဲမွဲတေဆုံးနိုင်ငံဆင်းရဲတွေမှာကျွန်တော်တို့ထည့်ထားလိုက်ပြီဘာဆင်းရဲတာကျွန်တော်တို့ငွေကြေးဆင်းရဲသွားတာပေါ့တိုင်းပြည်မှာစီမံခန့်ခွဲပုံတွေမှားပြီးလို့ကျွန်တော်တို့ဆင်းရဲသွားတာကဘာကြီးကိုအသာထားလိုက်စမ်းမှာအရှေ့တောင်အာရှ10 နိုင်ငံမှာကျွန်တော်တို့အစိုးဆုံးပဲမနှစ်က2013ပေါ့အေးတစ်နှစ်အခုတော့2014ဆိုထားလိုက်ပါတော့2012နှစ်တုန်းကကျွန်တော်တို့နိုင်ငံစည်ရင်းပေါက်တယ်မှလားကဘာမှာနံပါတ်1အရှေ့တောင်အာရှ10 နိုင်ငံပေါ့ကျွန်တော်တို့ခုဘောလုံးကန်တဲ့စီးကိန်းမှာကန်တဲ့10 နိုင်ငံမှာအချမ်းသာဆုံးနိုင်ငံဘာလို့လဲဘရူနိုင်းအဲ့ဒီစာဖတ်ရတိမှာပေါ့တင်းစာမှာပါပါတယ်ဗျာဘရူနိုင်းနိုင်ငံမှာယောက်ျားမိန်းမဝင်ငွေတစ်နှစ်ကိုဘယ်လောက်ရတယ်လဲအမေရိကန်ဒေါ်လာ$9,990ကျွန်တော်မှာဘာဆိုင်မှာမပါဘူးကျွန်တော်လွတ်ရတယ်939ဒေါ်လာတစ်နှစ်လုံးရတာ1000နဲ့ညှော့လိုက်အဲ့ဒါကိုကဲမမငွေရမယ်အဲ့ဒီလို7နှစ်နဲ့ပြန်စားလိုက်တစ်လဘယ်လောက်ရမလဲ40နဲ့45သိန်းကြာရတယ်ဘရူနိုင်းနိုင်ငံရဲ့ဝင်ငွေလူတိုင်းရတယ်မြည်သူဆိုရတယ်ကွာအခြေခံလာတာတစ်လ45သိန်းနဲ့များလိုက်တာမောင်သားချိုရကြည့်ပါလားမိမတော့ယူပလိုက်ပါမဲရှောင်းနှောက်နေတာပါတကယ်မဟုတ်ပါဘူးဒုတိယဘယ်ကောင်လိုက်တယ်လဲစင်ကာပူနိုင်ငံ4000ကျော်တယ်ထိုင်းနိုင်ငံ3000ကျော်တယ်ဒေါ်လာပြောနေတာဒါကြောင့်သူတို့နိုင်ငံများရဲ့ဝင်ငွေသည်ထိတ်ဆုံးကောင်ဒီတစ်လကို45သိန်းလောက်ရှိတယ်ဒုတိယကောင်ဒီတစ်လ340လောက်ရှိတယ်တတိယကောင်က35သိန်းနဲ့330ကျရှိတယ်တနိုင်ငံလုံးရတာအာဆီယံ10နိုင်ငံပြောနေတာကျွန်တော်ကဘာကြီးကဝေးလုံးလို့နောက်ဆုံးနိုင်ငံကြီးတော့ဘာလို့လဲအင်းနဲ့စားတယ်ကျွန်တော်ကြောက်သွားတယ်တို့နိုင်ငံမှာဖြစ်ပါသေးတယ်ဟာမရဲတရဲကြည့်ရတယ်မလေးရှားထင်များတယ်လို့ဘယ်ဟုတ်မှလဲ MYANMAR တဲ့မြန်မာဝင်ဘယ်လောက်ရှိတယ်လဲအကိုတို့ကျင်းပုံနဲ့မြန်မာလင်းမှာပါတဲ့စည်ရင်းစရာများကိုမောင်သားချုပ်ကူးထားတာပြောပြရစီအမေရိကန်ဒေါ်လာတို့နိုင်ငံရတာ13943 2012ခုနှစ်ဇယားကွာလိုက်တာဟိုကောင်က$9,990ငါတို့က1040တမီးလို့အစွန်းတွက်လောက်ရှိတယ်နော်ဟိုကောင်က$9,990တို့က1040 1000နဲ့နှောက်ပြီး7နှစ်နဲ့ပြန်စားကြည့်တော့တို့တိုင်းပြည်ပြည်သားတွေအားလုံးရတဲ့ပတ်စံကတစ်လ3000ခွဲ4,000 5,000 6,000အခုကိုကြီးတို့မတ်တီတာစမ်းကြောင်းလို့ဟောနေတော့မှခင်ဗျားတို့တိုင်ဦးမြို့နေတဲ့ဘုန်းကြီးကျောင်းသွားပြီးကျွန်တော်ပတ်စံသွားလှူနေတာကျွန်တော်ပရိဟိတလုပ်တယ်1 moreရညီငယ်လေးတွေနဲ့ကျွန်တော်ခုနသွားလိုက်တာဆီယမလေးတွေလာစားပြီးတယ်တလားဘယ်လောက်ရလဲဆိုတော့2000နေကဲဘုန်းကြီးကပေးထားတယ်4 ယောက်ကျွန်တော်တအားတနာသွားတာနဲ့ပတ်စံ4 သိန်းထုတ်လိုက်တယ်ကြက်တည်ရှိတယ်ဒီနေ့ညနော်တိုင်ဦးရောက်လာတန်းပါတယ်ပတ်စံ30ပါလာလို့ကျွန်တော်အဖွဲပေးလိုက်တာကဲဆီယမ4 ယောက်တယောက်3 သိန်းစီယူလာကမဟုတ်ဘူးအထူးလက်ဆောင်တပည့်တို့လူတော်လေးတွေဝယ်ဖို့ကျွန်တော်ခုနသွားပေးခဲ့ပြီဖုန်းဒီမှာကျန်တဲ့16 သိန်းအဲ့ဒါကလေးတွေထည့်ပြစားဖို့နဲ့ဘာညာနဲ့လုပ်ပါအခုတည်းကျွန်တော်ပြခဲ့ပြီကျွန်တော်ဒိုင်ဦးမှာကျွန်တော်ပြတာ3ခါရှိပြီကျွန်တော်တို့ဥဆောင်တဲ့ဝမ်းဖို့အဖွဲ့3,400ပြည့်တော့တယ်ကျွန်တော်အဲ့ဒါကိုပြောချင်တာမဟုတ်ဘူးအဲ့ဒါဖယ်ထားလိုက်အဲ့ဒါတွေရှည်တယ်မောင်သားချိုးတို့လှူတာတွေအရေးမကြီးဘူးခုနစကားပြန်ကောက်မယ်ကျောင်းဆရာမလေးတွေလာကမေးတာတစ်လ2000ဆိုတော့ညီတို့သိနိုင်ကြလားငါလေးနေကဲတပတ်မှ9000ပဲရှိတယ်တစ်နှစ်1000တို့ဒီအမျိုးသားဝင်ဝင်မြဲလိုက်တာအညာဘက်ကိုသွားတော့ပခုတ်ကူတို့မြိုင်တို့ကြောက်ပတောင်းတို့ရောက်တော့အညာသူလေးတွေနှမ်းကြီးနဲ့ပဲကြီးနဲ့မှာခမောက်လေးတွေနဲ့ထွက်လာတာပေါင်းလိုက်တယ်ခေါ်တယ်နှမ်းပင်ကြားထဲမှာရှိတဲ့မြက်ကလေးတွေဖြုတ်တာသူတို့အညာမှာပေါင်းလိုက်တယ်ပေါင်းထိုးတယ်ခေါ်တယ်
ကျွန်တော်မေ့ကြည့်တယ်နေ့စားကဘယ်လောက်ရတယ်လဲဆိုတော့ခင်ဗျားတို့မြေမကြနဲ့1000ထမင်းကျွေးသလားကိုထမင်းနဲ့ကိုလာတာဈေးတဲ့ကြီးတဲ့နေရာမှာ1500ခင်ဗျားတို့မယုံရင်အညာကိုကြည့်လိုက်ဘယ်ရွာမှာမှအဲ့ညက်နှုတ်တာ1500ထက်မကျော်ဘူးအလုပ်မရှိတော့လေကျွန်တော်တို့ဗမာလေးတွေညွညွညညကလေးတွေထမင်းရိုက်ကလေးတွေမှာပဲပြုတ်ကလေးတွေနဲ့ပေါ့ရှမ်းပဲပုတ်ကလေးတွေနဲ့ပေါ့အညာပဲပုတ်ကလေးတွေနဲ့ပေါ့စနပ်ပတ်ချင်းလေးတွေနဲ့ပေါ့ဘာအသားမှမပါဘူးအဲ့ဒါစားပြီးလုပ်တယ်တင်း1500ပဲဝင်ငွေနည်းလိုက်ကျွန်တော်ပြောနေတာတို့တိုက်ပြည်ကတိုက်ပြည်ဆင်းတဲ့အတွက်ပေးနိုင်တဲ့ဝင်ငွေနည်းလိုက်တာဒီနေ့ဈေးကျွန်တော်ပြောနေတာ10နှစ်ကမဟုတ်ဘူးမဟုတ်တော့ချိုအညာပြန်လာတာတနည်းကနည်းလိုက်တာနော်လို့ရေဘူးကြည့်တာဗျအနားမှာရေဘူးမရှိဘူးရပါတယ်အေးစေးပဲလာဖြစ်မလေးစကားတွေများတော့ချောင်းပါဆူတယ်သူများအကြောင်းမကောင်းပြောတော့ချောင်းဆိုးတယ်ဗျာကဲထားစကားဆက်အောင်မသူပေးနေတောင်းရင်တန်းလိုက်မယ်ကျေးဇူးပါမလေးကိုမကြီးရောက်တယ်ချောင်းဆိုးလို့ရတယ်ကိုကြီးဒါကြီးကလှဲထားမယ်ကျွန်တော်မျက်နှာအလှကိုမတွေ့အောင်ဖြစ်နေလို့ဒါမို့ချောင်းပါဆိုးလို့ဟာတိတ်ပြီးဝင်နေတာပဲကျွန်တော်တို့ပမာနိုင်ငံဟာလုပ်ငန်းကိုင်ခန်းတွေရှားပါတော့တယ်ကျွန်တော်တို့အားကောင်းမောင်းတန်လူငယ်များရဲ့ခွန်အားများကိုကျွန်တော်တို့ဖြုံးကြည့်ပြရတယ်ယောက်ျားကောင်းတွေအသက်20岁ဝန်းကျင်တွေရန်ကုန်မြို့မှာမိဘမှာကွင်းရလေးတွေရောင်းနေစိတ်ကလေးဘူးလေးတွေနဲ့တချို့ရေတံဘူးလေးတွေလည်းရောင်းနေတယ်ကျွန်တော်အဲ့ဒီလိုဟာမျိုးတွေ့ရင်မျက်စိရှက်တာနဲ့ကျွန်တော်ဟိုဘက်ကိုလွှဲထားမိတယ်အထင်သေးတာမဟုတ်ဘူးရင်ထဲမှာနားနေကိုညီအရွယ်လေးတွေကိုညီမအရွယ်လေးတွေဒီလိုအရွယ်လေးတွေကတို့နိုင်ငံများချမ်းသာခဲ့ရင်စက်ရုံအလုပ်တွေမှာရှိနေရမှာမော်တော်ကားစက်ရုံတို့ကွန်ပျူတာစက်ရုံတို့တယ်လီဖုန်းစက်ရုံတို့ဟာလားဆင်းကတ်စက်ရုံတို့ကီးဘုတ်တွေလုပ်တဲ့စက်ရုံတို့နိုင်လုပ်တဲ့စက်ရုံတို့ဘောပင်လုပ်တဲ့စက်ရုံတို့ညက်ဖန်လုပ်တဲ့စက်ရုံတို့ကင်မရာလုပ်တဲ့စက်ရုံတို့စစ်တပူလုပ်တဲ့စက်ရုံစပစ်သီးတွေကိုဝိုင်းချက်တဲ့စက်ရုံဒါမျိုးအားလုံးထဲမှာကျွန်တော်တို့ညီကောင်မောင်နှမတွေအားလုံးညီလေးညီမလေးတွေဝတ်စုံလေးတွေနဲ့တောင်းတင်းလုပ်ငန်းတွေလုပ်ပြီးတော့ပြည်ပကိုပစ္စည်းတွေပို့ပြီးကျွန်တော်ပတ်စံရှာမယ်ခစ်ကြီးဖြစ်ရမှာတကယ်တော့ဘာလို့အမှန်မသိတော့တောက်တူမေရလွတ်ပြီးတော့မှကုန်းရရောင်းရမလို့စီးကရဲရောင်းရမလို့သူများကစတိုးဆိုင်ရှိမှာတစ်လ3000နဲ့မတက်ရက်နှောင်းတောင်းကြီးတစ်လ6000နဲ့တွားရက်အဲ့ဒါမှမတတ်နိုင်တဲ့လူတွေကပြည်ပကိုထွက်ပြီးမလေးလို့ဘာလို့ထိုင်းလို့ထွက်ပြီးတော့မှကျွန်တော်တို့ကဘာပတ်ပြီးတော့ကြုံခမ်းလာကျွန်တော်တို့ဒီနေ့ခေတ်မှာအများဆုံးလေထိုင်းနိုင်ငံတနိုင်ငံထဲမှာရောက်နေတဲ့စည်ရင်းကိုအစိုးရထုတ်တယ်တဲ့စည်ရင်းကိုမောင်းသားချုပ်သတင်းစာဖတ်တာကြောက်သွားတယ်330တဲ့ထိုင်းနိုင်ငံထဲ3 သန်းငါတို့နိုင်ငံတန်း60ရှိတာ3 သန်းရောက်နေတယ်ကွာသူများကမဒိန်ချပြီးလမ်းပြပစ်ချထားတော့တယ်တို့ကငြင်းကြည့်နေရတယ်မမတွေကိုဓာတ်နဲ့ထိုးပြီးတတ်သွားတော့လေဒီထိုင်းကြီးတွေကကျွန်တော်တို့ကရိုက်မယ်ဆိုစောင့်တော့လေကျွန်တော်တို့မတည်းကျွန်တော်တို့လာခေါ်ပါတော့ကျွန်တော်ပြေလို့မဆိုတော့ခေါ်တယ်လိမ့်နေနဲ့ကဲထိုင်းမှာနေအဲ့လိုရှိရဆိုတော့ကျွန်တော်တို့စွတ်စွပေါင်းခန့်မှန်းထားတာဘယ်လောက်ရှိတယ်ရှင်တို့တန်း60မှာကျွန်တော်တို့နိုင်ငံသားတွေအပြည့်ထွက်ပြီးလုပ်နေကြတာ10 သန်းလောက်ရှိတယ်အကုန်အပါအမေရိကအပါပေါ့အိုးတို့တွေကိုအိမ်ပူတော့အဖေနဲ့အမေကအိမ်ပူအောင်လုပ်တော့သားတွေသမီးတွေငင်းချမ်းရအိမ်တွေဆွေမျိုးအိမ်ထွက်ပြေးပြီးတော့ကျွန်တော်တို့ထမင်းတက်လို့ရှာစားတယ်လို့ပဲတို့တွေဒုက္ခရောက်လိုက်တာတိတ်ဆင်းရဲသွားကျွန်တော်တို့ဒါလေးကိုတွေးပြီးလို့မောင်သားချိုးကအဲ့ခေါင်းစဉ်ပေးတာဆင်းရဲခြင်းလုပ်ကြအောင်ကျွန်တော်တိတ်ဆင်းရဲသွားတယ်ဝင်ငွေတိတ်နေသွားတယ်ကျွန်တော်တို့ဒါအလုံးသိပြီးသားဘာကြောင့်အဲ့လိုဖြစ်သွားလဲဆိုတော့အဖြေထုတ်တဲ့အခါကျတော့ဒေါက်တာအောင်ထွန်းတက်တို့လိုပုံကိုယ်တွေကမလေးအဖြေထုတ်ပြီးသားပါဗျာမောင်သားချိုးလိုအနုံညာတကောင်ကထုတ်เสียမလို့ပါဘူးတဘာဝသင်္ဇာတများကိုအားကိုးလွန်ပြီးတော့လူငယ်လူရွယ်များရဲ့ပညာရေးကိုကျွန်တော်တို့ဖြစ်တယ်လို့လုပ်ခဲ့တော့ကြောင့်ကျွန်တော်ဆင်းသွားတယ်ခက်ညံ့ညံ့မိဘတွေလို့ပေါ့တမီးရဲ့ကြောင်းတက်နေစမ်းမှလည်းအမေတို့ channel မှာမှန်လာသေးတယ်ဒီတာခူရောင်စာမလေးတက်မကုန်ပါဘူးလို့တားရဲ့ဘာလို့ကြောင်းတက်မှလဲအမေတို့ channel မှာရေကန်ကြီးရှိတာငါးဖမ်းရောက်မှာပေါ့တားရဲ့အုံမရအုံးသေးတယ်တက်ရောက်စားမှာပေါ့ဖေတားလေမပူနဲ့ကြောင်းတက်ဆက်မလို့တားလေခုနကနန်းလေးတွေဖမ်းရောက်မှာပေါ့ခုနငရှိလေးတွေဖမ်းအောင်တာပေါ့ခုနခြံတော့မှတူးရင်ဗရဏာလေးတွေဗာလေးရတယ်ပြောတော့တားရဲ့အဲ့ဒါလေးရက်တက်တယ်တော့တူးအောင်တာပေါ့လုတ်တယ်လို့ပဲကျွန်တော်တို့တိုင်းသူပြည်သားများအပေါ်မှာတရားဇာတတွေပေါ်တယ်နဲ့လွတ်ပြီးတော့မှလူငယ်လူရွယ်များကိုကောင်းမွန်သောပညာရေးမပေးသောကြောင့်ကျွန်တော်တို့ဟာကိုယ်နိုင်ငံထဲမှာရှိတဲ့တရားဇာတကိုအရှင်လက်ရောင်းစားရတဲ့နိုင်ငံဖြစ်သွားတယ်မိုးကုတ်ကဗရဏာတွေတူးရောင်းနေအခုတော့ကုန်ပေါ့ဖားကန်ကကြောက်စိမ့်တွေတူးရောင်းနေအခုတော့တဖြည်းဖြည်းခန်းလာပြီပေါ့မိုးကုတ်ကကျွန်တော်ပြောလိုက်မယ်စကားရှင်းမှကြောက်လို့ကျွန်တော်ချုပ်ပြောနေတာမိုးကုတ်မြို့ကိုသွားဟောတော့ကျွန်တော်ကိုဖက်ပြီးတော့မိုးကုတ်ကညီလေးတွေကငိုကြတယ်မိုးကုတ်မြို့မှာလူဦးရေ3,800,000ရှိတယ်အမှန်စင်းစဲအမှန်နော်
မောကုံမြို့မှာလူရဲ့3,800,000ရှိတယ်ဆရာဦးတာချိုအခုကျွန်တော်တို့တကားတွေပိတ်ထားတဲ့အိမ်ကြီးအများကြီးပဲလူတဝက်ကျော်9,000လောက်ကျွန်တော်တို့နိုင်ငံမြို့မှာမရှိတော့ဘူးလေဟာညီလို့ဘာဖြစ်တာလဲကွာဆရာအကုန်လုံးအပြင်လှုပ်ချက်လို့ရတယ်မန္တလေးမှာစပွဲတို့ကောင်မလေးတွေမေပြုတ်မှာစပွဲတို့ရန်ကုန်မှာကွန်မတီဝန်ထမ်းယောက်ျားလေးတွေကမလေးထွက်တချို့တွေကမြကြီးနားတက်ပြီးတော့ကြောက်စိမ့်သွားတူရွှေသွားတူရမယ့်နေရာလေးတွေကအဲ့သားသမီးတွေကပတ်စံပြန်ပို့တယ်အမေသမီးပတ်စံပို့လိုက်ပါတယ်ရှင့်မန္တလေးကနေပြီးတော့ရောပတ်စံ4,000တလောက်အမေသားပို့လိုက်ပါတယ်ခင်ဗျာ9,000အဲ့ဒီပို့တဲ့ပတ်စံနဲ့မိုးကုတ်မြို့ကြီးကျင်းလဲနေတာဆရာမိုးကုတ်မြို့မှာဗနေများတူလို့မရတာကြာပြီကြီးကျွန်တော်6ချားသွားတယ်သိလားတရားဇာတဆိုတာအမြဲတမ်းမရပါလားတနေ့ကုန်ပါလားညီကုန်တယ်လေတနေ့အဲ့တော့ကျွန်တော်တနေ့ကုန်တဲ့ဟာတွေကိုကျွန်တော်တို့ကထာဝရထင်ပြီးတော့မှရင်းနှံတွေထွက်နေတာပဲရောင်းစားတာပေါ့ဓာတ်ငွေတွေထွက်နေတာပဲရောင်းစားတာပေါ့ကြောက်စိမ့်တွေထွက်နေတာပဲရောင်းစားတာပေါ့ဗမာပြည်နယ်ပြည်မှာငားတွေကနန်းတွေငရှင်းတွေပစုံတွေရှိတာပဲရောင်းစားတာပေါ့ဖမ်းပြီးတော့ဘုန်းကြီးကျောင်းတွေမှာတောက်တက်ကြီးတွေရှိတာပေါ့ရောင်းစားတာပေါ့ဘုံတောက်တက်ပါမနေအောင်တော့ကျွန်တော်ဆင်းဆင်းသွားတော့တောက်တက်တဲ့ကောင်ကိုတရုတ်ပြည်ကပေးနေတာ15 သိန်း30အကိုတို့အကောင်ကြီးရင်30နော်30သားလောက်အကောင်ဆိုရင်15 သိန်းလောက်ရတယ်ဗျငွေအကောင်ကို9,000ပြီးတယ်ဒီနေ့နော်ဒီသတင်းစာမှာပါလာတယ်နော်မင်းမျိုးကနေပြီးတက်သွားတာမူဆက်တက်တဲ့မော်တော်ကားကိုဖမ်းစစ်တာတစ်တာလေးထဲမှာမွေပွဲမွေဟောက်မွေမျိုးစုံ9,000တရုတ်ကဝယ်လာတဲ့သူကဟာကျွန်တော်ဒီသတင်းစာဖမ်းကြတယ်သိလားအကုန်လုံးကျွန်တော်တို့ကကိုမြေကိုရထွက်တဲ့ကနန်းကိုဖမ်းရောင်မွေဖမ်းရောင်ငရှင်းဖမ်းရောင်တောက်တဲ့ဖမ်းရောင်တစ်ပင်လှဲရောင်ကြောက်စိမ့်တူရောင်ကနန်းနှက်ရောင်လက်တွေဖမ်းရောင်ကျွန်တော်တို့ဟာအဲ့လိုနီးတဲ့တိုင်းပြည်ကိုအသက်စိန်တန်းတဲ့တဖြည်းဖြည်းခန်းချောက်စပြုလာတဲ့အချိန်မှာစီးပွားရေးကျဆင်းလာတဲ့အခါမှာကိုယ်နိုင်ငံသားလေးတွေရဲ့ပညာရေးပြန်ကြည့်တော့မော်တော်ကားလုတ်တတ်သူမရှိကွန်ပျူတာလုတ်တတ်သူမရှိအသက်အထုခုကောင်းကောင်းမရှိနှလုံးအထုခုကောင်းကောင်းမရှိယူပဗေဒကောင်းကောင်းတတ်သူမရှိသူနာပြုဆရာမကောင်းကောင်းလုပ်တဲ့ nurse မရှိဒီမှာစင်ကာပူက nurse ကကျွန်တော်တို့ပိုကောင်းတယ်ဒါကိုကျွန်တော်ပြောနေတာတရားကောင်းကောင်းထုတ်တတ်သူမရှိငံပြရေးမှကောင်းကောင်းလုပ်တတ်သူမရှိထိုင်းကဝင်လာတဲ့ငံပြရေးအချိုပလင်းကိုကျွန်တော်နိုင်အောင်မလုပ်နိုင်ဘူးလကဘာကိုခဏထားလိုက်ဦးဝမ်ရဲ့ကောင်းကောင်းချက်တတ်သူမရှိစပြစ်သီးတွေကျွန်တော်တို့ဘောပါလျက်နဲ့မမှန်းသီးတွေဘောပါလျက်နဲ့စဉ်းစားကြည့်အောင်ကျွန်တော်တို့မင်းမျိုးမှာဝိုင်းနေလို့ရှိတာပေါ့သို့တော့ပြင်သစ်ကဝယ်ကိုနိုင်အောင်ကျွန်တော်ကမချက်နိုင်ပညာမရှိတော့အားလုံးပညာချွတ်တက်သွားတဲ့အတွက်တိုင်းပြည်တဖြည်းဖြည်းဒေါင်းသွားတယ်လို့လူကတတ်မှတ်ကြတယ်ကျွန်တော်တို့တော့စဉ်းသွားတာဆက်ပြောလိုက်ဦးမယ်တဲဥပြဒီလူသားများအဲ့ဒါနဲ့ပြီးသလားကျွန်တော်နိုင်ငံကိုဝေးပြောသွားပြီကျွန်တော်တို့ကငွေကြေးဆင်းရဲုံနဲ့ကျွန်တော်တို့ပြီးပြီလားသူပြောတဲ့လူတွေရဲ့ mindset ခေါ်တဲ့စိတ်နဲ့စိတ်ထားတွေကကြတော့ကျွန်တော်စိတ်မဆိုးနဲ့ကျွန်တော်ရင်းနှီးပြောမယ်နော်ဗမာတွေတော့စိတ်သက်စွတ်ပြတ်သွားတာရှိသေးလားကဘာဘူးကကျွန်တော်တို့ဘယ်လိုသတ်မှတ်ထားသလဲတရိษံနေတာတာလောက်လူတွေစုနေတဲ့နိုင်ငံဆိုတော့မောင်သားချုပ်ဗမာနော်ဗုဒ္ဓဘာသာဖေဟာကျွန်တော်ရင်ဖွင့်မရဘူးကျွန်တော်မနာဘူးအဲ့ဒါတကယ်လည်းပုတ်တယ်2011ခုနှစ်မှာဂျပန်မှာငရေလှုပ်တယ်အားလုံးသိတယ်အခုလည်းသိတယ်နော်2011ခုနှစ်မှာဂျပန်မှာငရေလှုပ်တာမှတ်မိသေးလားဂျပန်နိုင်ငံငရေသိတယ်မှတ်မိသေးရလားကဘာပေါ်မှာနံပါတ်4ပြင်းထန်တာကဂျပန်မှာနံပါတ်1ဘလောက်ပြင်းထန်တယ် Richter scale 9ပြီးတော့ညီတို့တရင်သားဖက်သိပါတယ်မကြသေးပါဘူးကကျွန်တော်ဆက်တယ်3နှစ်ပဲကြာပါသေးတယ်ဒီလိုပဲဂျပန်ပင်လယ်ပြင်ကြီးဟာဆူနာမီလိုက်နေကြီးတဲ့အတွက်မြေကြီးတွေကအောက်ကိုနှိမ့်ကျသွားတာ2ပေကျွန်းကျသွားတာကြီးပင်လယ်လှိုင်းကြီးတွေကပေ90လောက်တက်ပြီးလှမ်းရလိုက်ရိုက်တယ်ဂျပန်ကန်းကြီးတွေဂျပန်နိုင်ငံမှာသူတို့သုံးတဲ့လျှက်စစ်သုံးတဲ့အနည်းမျိုးဓာတ်ပေါင်းပုံကြီး6ပုံရှိတယ်4ပုံပေါက်ထွက်သွားတယ်ကဲအားလုံးသတင်းစာပြဖတ်လိုက်အားလုံး2ပုံပဲကျန်တယ်အကုန်လုံးမိတွေပြက်လူတွေပေရေတွေကြီးအကြောက်စရာအကောင်းဆုံးနေပဲလေဂျပန်မှာလေညီလာမျိုးတို့တွေ့ရဆိုလေတယ်လီဗီရှင်းကညကြတော့ဗာပြလေရန်ကုန်မြို့မှာမောင်သားချို TV ကြည့်တယ်စတိုးဆိုင်ရှင်းမှာဂျပန်တွေတန်းစီရက်နေတယ်ယောက်ျားတွေမိန်းမတွေယောက်ျားတွေရောမိန်းမတွေရောတန်းစီရက်နေတာစတိုးဆိုင်ရှင်းမှာဆန်လေးစီလေးဝယ်ဖို့ကျွန်တော်တို့ဆန်လေးစီလေးပေါ့ဗျာကလေးစားဖို့မိရပြက်နေပြီချက်စရာမရှိတော့ဘူးလက်စစ်ကအောက်သွားပြီကျွန်တော် TV ကြည့်နေတယ်သိလားစတိုးဆိုင်ရှင်းမှာဈေးရောက်တဲ့မိန်းမကြီးကစက်ကူကပ်ပြားလေးကိုအဲ့ဆိုင်ရှင်းမှာချိတ်ထားတယ်တုပ်လေးနဲ့ညှက်ပြီးတော့တန်ချောင်းလေးနဲ့ပေါ့လူတွေကတန်းစီနေတယ်နှင်းနေရကြလို့ယောက်ျားမိန်းမစာလေးကိုဖတ်လိုက်တာနဲ့မောင်သားချိုမျက်ရည်ဝဲမိတယ်ငါတို့တရိษံဆိုတာမှန်သွားပြီဘာရေးထားတယ်လဲနိုင်ငံတော်ဘေးအန္တရာယ်ကြောက်ရွံ့နေသောကာလဖြစ်ပါသောကြောင့်ဤဆိုင်တွင်တွင်ရှိသောပစ္စည်းများအလုံးကိုယမန်နေ့ကဈေးများအတိုင်းရောင်းချပေးနေပါသည်ကျွန်တော်ဧကန်ထဲမှာကြီးရင်တန်းလန်းနဲ့တောက်ခေါက်ပြီးဖြည်းဖြည်းလေးကျွန်တော်
Maru nengen kwa like that. Ludi took a young lady, Saruza Catarino. Nengen do Bayan, Jayoni do Kala Pipa dojo. East Side Desi Pisina Allo, Yamanega Zenia, then Yoncha Binidi. Nagip Shidoma, Yogalabama, Midi Piano. The Lala Jari, TV on Jilumio. A Masasi Amashi, cannot worry, Saruza, Sandra Wera. I'm a Samuel young label. Lisa de Yoni. But must say that boy. Don't call your day, but he is Jimmy. To me, Guy Kelly, the being I was the town young or general where Sadia Mashidu. Pione the Rangolone, both men Zega, the Dango de Yata, Nagi Chito, General Yokla Passani Allo, the Dango Malon and Yoni. Mamma, maybe don't a lot of media, I will not meet to Marie, young Matala media, going from my daughter where. Young Mule my Yedi. Mori you are phone any day. Yokla Pao Kira Guardian, Postman do one mayor. Ludi took a young lady what? Dini, I don't lay on this women. A go to the Donala. General took a young lady chamber. Postman Shima Sergeant of Audale. Dilo Chima Siva Shachata Bokwa. Down of Yonida. Japan and Daria. Those those Nishima, Samuel Chigari. Nangando, Bayan, Jayonido, Kalapipa Dojo. East Side Fishy Pisina Allo, Yamanega Zenia de Yoncha. You know, Yora. Oh, Maru, Gavaya, and the Constuna. Go eat your daughter, General Secretary, this is a Mametua. Maruma, Doka Yogema. Both men young, don't lobby, show young, Chiuziabo. Tua, both men young, Lingas at Dibido. Yea, the Doka young, the Mamma Jindua. A decade did it to me. Bye, Talagado, a lady. Look at Lapotama Ludawe. Monet be the Cataro. Say they are him like that. She will see one in Nabe. I don't know about King in West Aja. Loyally Jingua, Mania from the Lima at all. Mori will be phone any day that don't know the young at the view. Nothing I thought of where Jazu the Via duty to West Aja. Look, General Lugabe. To take you Pidaliqua. Body is here, Varale. Go eat your loo. Say me, say Taliba, say what General. Say what. Japan and American celebration. Says I'm a little yet, and now that they were a young man, dancing with a blue jadale. A matter of TVG to Maba, General Pura, away Mobile, not how set it, only better than Jama. May my dancing in that. Throwing and Yadi dancing because they were a general Louis away. Layade. And by Male, Japama, Sagabiane. Our Saran to be it. Bamo, bread, Bamoyima, Benalone. 8 years person, Japan person, young with it. Swatolego, Talai. Turumia, Deshagini, Daudi, Daudana, Pupia, Daisy. Say where the main man had your Deshagini. Do it one. Now got dancing in the Legia. Say me say from you to the China be that Nanga Ludia Segula. Shega Lucana Mobu. Sit that and then I see Lucana to this day. Let him pass again. Nakalini, now Tabasalo, Lono Saya, Pomuli, alone said over hand Gomala, Libana Sena Mavella, Bomano. To the two where will you blue to Valley? Damn Valley. Pierre Leonard, the really meaning in Jabamai. Mobi, hey, my get. Moyin Talan, a person with a Chanabinoma, Benalon Weatherly, the Miru. You MRT who are Jaraba, 2 Sanfobau, no Salon Jara. And even alone. Nine Waladira. Now you settle your Jaitala and get by Male. Bread, Kene, Pion and Pomonima. Mamuman alone. Shall Jai Damino? Do that. Yana to Romagono with the Miru. Luday, she will tell her and Luday. Let the alien talk to me. Marushia Ludia, go Midazu, Lolo Sabu, Sangalo alone, say, Pion and Hado. She love word again, no more dancing near me, may I have Lujam Ladini. Calling Najamabo. In a former made in the Amabo.
나로 디네 텔롱야에 켈레디 디냐 살로야비 나오니 뼈다나 나오니 심해 나로 시야 링가 차오가 시드나리 공을 도와로 너가 돈 냉장다리 별로 사자밀래 배황론에 내야 마보 에라고 텔레비전에 뼈대ချိန်မှာ 다이우다면 텔레비전에 뼈 있네 바람 뼈들래 에리 TV가 뼈နေတဲ့ ဂျပန်နိုင်ငံဒုက္ခရောက်တာကို뼈နေတဲ့ TVကိုတကဘာလုံးကထိုင်ကြည့်နေတယ်အိမ်ထဲမှာအမေရိကန်တွေကြည့်နေတာဈေးဝယ်တော့뼈နေတာဆိုဗီယက်တွေကြည့်ရုရှားတွေကြည့်နေတယ်တရုတ်တွေကြည့်နေတယ်တောင်ကိုရီးယားတို့မုန်းတဲ့ကောင်တွေကိုတောင်ကိုရီးယားတို့ကကြည့်ညာကြည့်တန်းနဲ့အဲ့ဒီလူတွေဘာဖြစ်ကုန်ကြတယ်လဲဂျပန်တွေအဲ့လိုဈေးဝယ်တာကိုတွေ့နေတဲ့တောင်ကိုရီးယားနိုင်ငံသားတွေမိသားစု၄ယောက်လောက်အိမ်မှာကြည့်ရင်တန်းနဲ့ TV ကြည့်ရင်တန်းနဲ့နော်ကလေးတွေရောမိဘတွေရော TV ရှင်းမှာမတ်တက်ထားရတယ်သူတို့နိုင်ငံမှာအလေးပြုတယ်နော်ငွေရင်းတန်းနဲ့တနာတော့ဂျပန်တွေရဲ့စိတ်ဓာတ်ကိုတနာသွားတာတရုတ်တွေကြည့်ရင်တန်းနဲ့ဟာအော်ပတ်စံလေးအထက်လိုက်ရှိပါလေမဝယ်ကြဘူးနော်အဲ့ဒါကိုကြည့်ပြီးတကဘာလုံးကလူတွေက TV ကြည့်နေလူတွေအားလုံးကမတ်တက်ရက်ပြီးတော့မှဂျပန်မှာဖြစ်နေတာကိုပြတာကိုကြည့်ရင်တန်းနဲ့အကုန်လေးထားပြတယ်ငွေရင်းတန်းနဲ့လေးစားပါလေခင်ဗျားတို့တိုင်းပြည်သားတွေ citizenship ပေါ့ဗျာနိုင်ငံသားများရဲ့စိတ်နဲ့စိတ်ထားကိုလေးစားလို့မောင်တာချိုကြည်ရင်တန်းနဲ့တခုဆုံးဖြတ်တယ်ဗါလည်းသိလားဒီကောင်လေးနိုင်ငံပတ်စံတစ်ခုတည်းချမ်းသာတာမဟုတ်ဘူးဂျပန်တထေးနိုင်ငံလေချမ်းသာလို့တမန်ကြီးဦးသိန်းစိန်ကိုပတ်စံအပြည့်အောင်လျှော်ပေးသေးတာငွေချမ်းသာပြီးသားကျွန်တော်ဆုံးဖြတ်တာဗါဆုံးဖြတ်တယ်သိလားဒီကောင်လေးပတ်စံတစ်ခုတည်းချမ်းသာတာမဟုတ်ဘူးဘာချမ်းသာနေတာလဲ mindset စမကြတဲ့တိုင်းပြည်သားတွေသူတို့အစိုးရကသူတို့တနိုင်ငံလုံးမှာလူတို့တရက်လုံးအဲ့ဒီလိုစိတ်မျိုးတွေဖြစ်နေအောင်ဘယ်လိုဝေးထားတာလဲဘယ်လိုပြုပြင်ထားတာလဲဘယ်လို training မောင်းထားတယ်လဲကျွန်တော်မသိဘူးအဲ့ဒါကိုတတိုင်းပြည်လုံးမိုက်ပါတယ်ကွာရောင်းတဲ့မိန်းမကလည်းနိုင်ငံတော်ဒုက္ခရောက်တော့အချိန်ဖြစ်ပြီယမန်နေ့ကဈေးများတဲ့ရောင်းနေပြီလူတွေကလည်းပတ်သက်ရှိရတာနဲ့မဟုတ်ဘူးကျွန်တော်အိမ်မှာကြည့်နေတက်စီသွားတယ်လူကြီးတွေမလမကမှာကလေးတွေတမီးတို့တိတ်ပြင်းထန်နေတော့ဂျပန်နေရင်တော့ Richard Skin 9အကြီးကြီးလှုပ်တာကဘာကြီးစောင်းသွားတယ်တမီးတို့စာဖတ်ကြည့်ဦးနော်ဒီမှာဆရာမတွေပါမထင်နော်အဲ့ဒီတော့ဂျပန်နေရင်လှုပ်တာတို့နိုင်ငံ32ဒီဂရီနမည်နဲ့စောင်းတယ်ကဘာစောင်းသွားတယ်ဟဲ့ကြီးတို့ရဲ့တားခါသွားတာလူတွေကလေးလေးတွေကတန်းစီနေတယ်ဟင်ဒါမျိုးစပွဲလေးနဲ့ဂျပန်ကြီးကမုံနေဝေးနေတယ်ကလေးတွေကြတော့မုံဝေးတာလကားလာပြီးလင်းမြန်နေကလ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 ဟိုက်စကီးပေါ့ဗျာဒါစိတ်တွေက UN United Nation ကဘာကုလသမဂ္ဂအဖွဲ့အစည်းကလာကူမဲ့လင်းမြန်နေမုံနေစောင်းနေဘာညာလိုက်ဝေးတဲ့ကောင်လေးပေါ့ဗျာချန်တော်နေပေါ့ဗျာအထည်တွေပေါ့ဟုတ်လားဒါတွေပေါ့ကလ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 ငှက်တွေကြတော့ဝဲနေတာဟိုနောက်မှာလင်းမြန်3ရက်ထားတယ်စစ်သားတွေရက်ကြည့်နေတာအမေရိကန်စစ်သားတွေကလေးလေးတွေတန်းစီနေတာဂျပန်အဖိုးကြီးကကျွန်တော်ထင်တယ်65လောက်ရှိမယ်မုတ်စိမ်မွေးဖြူလို့နင်းနေရကြလို့ဂျပန်ကရေခဲတဲ့နိုင်ငံနင်းရအဖက်လိုက်ကြလားဒီမှာတွေကတ်နေတာအများကြီးပဲငိုရင်းနဲ့ကလေးတွေမုံနေဝေးနေတာဖိုးကြီးကရောဝေးဖာနှစ်ခုရောဒါချောကလက်သားလေးဒါရေတန့်ဘူးလေးဒါချိုချင်ဆွီရောသွားတယောက်ဝေးတဲ့လူကြီးပေါ့ကလေးလေးတွေတန်းစီတန်းလန်းနေအကုန်လုံးငိုနေတာရောပြီးတယောက်ရှစ်တဲ့ကျွန်တော်အဲ့ဒါကြည့်ပြီးတော့နောက်ဆုံးကလေးလေးကျွန်တော်သဘောကျတယ်3နှစ်လောက်ပဲရှိတယ်နှက်တွေကြလို့ငိုနေတာများဒီကိုတော့လိုက်လူကြီးမဟုတ်တော့တက်တက်ရရမတော့တတ်ဘူးဒီလိုဆွဲချလိုက်ထားလိုက်ပြန်ကြလာလိုက်နှင်းကြတော့တော့လိုက်ငိုရင်းတက်လက်နဲ့လုပ်နေတာစိတ်မရှိဘူးစိတ်မရှိဘူးနှစ်ချိပါလေးတွေနဲ့ငိုလိုက်တာရှိုက်တန်ကြားနေရတယ်လီဗီရှင်းလည်းကောင်းလိုက်တာနော်အတန်ဖမ်းတဲ့စက်တွေအားကောင်းနေနော်ကြီးနော်အတန်လေးကကလေးငိုတဲ့အတန်လေးကနှစ်ချိတော့ရင်းနဲ့ငိုနေတာနောက်ဆုံးသူကစစ်သား3-4ယောက်ကတွေ့တော့စိတ်ဝင်စားသွားတယ်စိတ်ကိုချေတယ်ကလေးနားလျှောက်လာတာနောက်ဆုံးကလေးလေးကိုလက်ကိုကောက်လက်နဲ့ခေါင်းလေးကိုပုတ်တယ်လှက်ကြည့်တဲ့မျက်လုံးမောင်းသားချိုတိတ်ကြိုက်တာပဲဝမ်းလဲမဝမ်းတာဝမ်းလဲမဝမ်းနဲ့သုံးတတ်တဲ့မျက်လုံးနဲ့ကြည့်တာတွေ့ကြီးတမီးတို့မွေးနဲ့ကြည့်တာဘယ်ကလူကြီးလဲပေါ့စစ်သားကပြုံးပြတယ်
Yamiu, Didaime. Set down Yanaboko go Tabilo Bambay at the middle, Televishima. Set down with them, don't leave. Your father, Pipio. Malamagama Kadani Janiare. Buruzarine, Edi Funida, a pure perabo. Lodiara, allow me to pay by Lodiara. Atani Janiare. Your father, Pipio. Huh? Don't yell out, Taminga in the Kalidi. Do be, Miss Ladine. Trio, Akunina, Nonimala, Chechema. This is Suraban and never Chadorabo. Spice Anidi, your father, Pipio. Nina Pietore. Alabatala Lamira, Kalilina, Joka, and Hadribi, Petana, Seta, make a Seta, Yini, Coin, Samire. Mother, Mimiore. In you get clear. Generally, yea, well, idea, Midasu Kilo, Midas were Murabella. Maybe a Boma, General Gindale, seniors, they are Daipian, take a pieta. Tamuri, Magician, take a Magician. Since I wow. Pick up your money again. I mean, made up a hero, they meet in the deed. But Mamma of the Ugovia, they are a Piola, General Bedim, with your mother. Huh? Yango Yotamio, they say, what a nya. TVG in Dalanera. Can don't make a Lima Samira, your brother and sister, Koguru Mamaru. Huh? Don't call me. Adijama said that to go to Piantino, Koi, Longo G. You can leave the channel at Canava. Now, maybe that the girl will be a mele mimia, pele mimia, a cool male mimia, channel channel, don't need a way, and do the Babaline, aim up purity in Galilia. Tell do Michilabo. The aging of Bimi, Toromato. Yet that show you alone that Jari. Galilina aging at the due time, Mabo. That time, my time, may be also you are. Chopidoma, Japan Loma Piotato, Lahansi and Yora. Mene, Channing Malare. Do it in don't yell out, Doka only like Tony. 2 be the woman, 2 be the woman, that Tony is the Bobby, but I got you over the Genina. Mention Oh, ain't new beamable. You will never be old. Did I see that? Cannot the boy chow baby, be my baby, cannot the boy, the boy, cannot the boy, chow, I never see that. Manita no said that and Naka Bioma, Adicali Poma, 2 go in each chomila. Oh, baby boy. But I am your Lancian, yours a chomila. Wow, Papa Dolly. In your Lavidoma, in your Matete, set that to a bit, Mondo, Disa 8, Nasalo Dime, Paki Buchadore, Colosso. Set that is Abu, Betare, Hara, Boo. Shirama, set that is, sit there in Dalane, I go she, don't yellow cana. A Tematina, you see somebody, Tema, a canning it. Pressing Lona Vida. Beef, a map on Jody body. Sweet, the Jallo, Bardwelle, glucose to it. Beef, a mera Bardwelle, protein, a tata to it. Medua. Take anybody, Bardwelle, Cassian, told that to it. Medua. A chinge, Bardwelle, vitamin C to it. Me? Chocolate, Wepa, Jonah look the Bardwelle, carbohydrate to it. Damudua. Yena bully the lady, General Lemon, Lena Mama, with a Hali, but Mapi Masino, Alamu with a disease valley, E Camposa, Chichesia Lily, Colini Nelly, Pablo, don't let me that, I'm only go body. You day out, don't yell out, Niluya Hara. Sit down with Adua. Sit down, 8 minutes, Kujama, Pujama, the Diaz, do a by 1 in a go. Ah, my die minute at Jabo, Kujadwara. Galilei cannot sabi. The Kalili can salute Yara, who she at Japan winning a moment to Ya, not out that to present Venezuela. That's so copy gone than a Jada. Gini and you know the Bojalo, Chechemu, no in a Ginida. Cabal Locaboma, Ludima, Yita Diari, Chena Diari, she that did the last of the Wobidua. To Matinga, Gini.
နောက်တစ်ခါမင်းကောပြရတယ်ယူလိုက်လေယူလိုက်ပေါ့ယူလေတဲ့မောလက်လေးနဲ့ဖက်နဲ့နှမ်းယူပြီးတော့ကျွန်တော်စားမယ်ထင်းနေတာဂျပန်နိုင်ငံသားတွေရဲ့စိတ်နေစိတ်ဓာတ်ချမ်းသာဖို့ကျွန်တော်ပြောနေတာအမိုက်စားတွေပဲနော်ငိုရင်းနဲ့ကြည်တာဘာတွေပါလဲပေါ့ဘီချောကလက်ဆွီချိုရှင်ဝေဖာချစ်တင်ငယ်တွေဘီအသားကြောက်ကြီးကြည်ရင်တန်တဲ့ဖန်အောင်လေးကြွလာတယ်နော်ရှေ့ကတန်းစီနေတဲ့တန်ငယ်ချင်းတွေလှမ်းကြည့်တဲ့မျက်လုံးကျွန်တော်အကြိုက်ဆုံးပဲပါဇက်အလေးအဟသားလေးနဲ့လူကြီးလိုဖတ်ဖို့ပေါ့သွားလေးအလေးအကျဲလေးနဲ့ကြည်ရင်တန်တဲ့မှာတွေ့သွားတယ်နော်ကလေးမျက်လုံးလေးကလေရှေ့လည်းမကြည့်တော့ဘူးနော်မြေကြီးကိုစိုက်ကြည့်နေလူကြီးနဲ့ငိုပြီးကလေးခုနတဲ့ပုံငိုပြီးနောက်တစ်ခါဖဏပြန်ကြွသူတန်ငယ်ချင်းတွေအကုန်လုံးဘေးဒုက္ခအနေနဲ့ကြောက်တော့သူမြင်ပြီလေရှေ့ကိုထွက်ချလာတယ်ကြည်စမ်းမုံတို့ကန်ကြီးတန်းနဲ့ဒါမျိုးရှေ့ထွက်ချလာတာလှုပ်တုံနဲ့ညီတို့အမြန်မဟုတ်ဘူးမသွားခြင်းနဲ့ငိုရင်းတန်းနဲ့တအိမ်လုံးကျွန်တော်တို့ချုံးမချပြီးမိမရဲ့ငိုပြီးကျွန်တော်တို့ရတော့မရဘူးသူတို့မခံနိုင်တော့ဘူးငိုကျွန်တော်ဘာဖြစ်လဲလားငိုစရာလားလို့တော့လာပြောနေနေဆိုငိုပြီးကဲရှောက်တာများမချိမဆန်တော့တို့ကြီးအဲ့ဒါမျိုးကျွန်တော်မလုပ်တတ်ဘူးဗျာကျွန်တော်မလုပ်တတ်ဘူးကိုချီဦးညိုကြီးကကျွန်တော်ပြောတယ်နေရုပ်ရှင်နဲ့ဝင်ဖို့ကောင်းတယ်တဲ့ငါတို့ရိုက်မဲ့ဗိုလ်ချုပ်ဆန်းကမှနင်းပါတဲ့ဘယ်နေရာလဲလို့ဂလုံးဦးစောတယ်မသားကြီးတင်ရင်လို့သိရင်လို့လားလို့ဟင်ကိုစင်ဝိုင်းပို့ဆိုးသေးတယ်ကိုစင်ဝိုင်းရုပ်ရှင်မင်းသားစင်ဝိုင်းကျွန်တော်ထည့်မယ်တဲ့မင်းမောက်ကအဖေလေအကိုကြီးကျွန်တော်ရုပ်ရှင်နဲ့ထည့်ကျင်တယ်တဲ့ကျွန်တော်တားခင်တယ်သူတို့နဲ့လေဘယ်နေရာလဲလို့ဟိုခွေးတွေဟောင်းတဲ့နေရာမတန်ငါကျွန်တော်ဗျာစော်ခါကြတဲ့ကောင်တွေကိုစင်ဝိုင်းလို့အခုကလေးလေးကျန်သွားပြီငိုရင်းနဲ့ရှေ့ရောက်တော့ဂျပန်ကြီးကကုန်းမုံဝင်နေတဲ့ဂျပန်ကြီးလူရိပ်မြင်တော့လှည့်ကြည့်တာဘာလဲပေါ့ဘာလဲတဲ့မင်းဘာလဲပေါ့သူကဘာလို့ဒီရှေ့တက်လာလဲပေါ့ငိုပြီးနေပြီပေါ့မယ်ဂျပန်ချက်ချင်းမယူဘူးအဖိုးကြီးကလေမင်းဆက်ပြီးထပ်ပြီးတယ်ဘာလဲတဲ့ဘာလဲဘဘကြီးတမ်းမုံနေတတ်တဲ့ငယ်ချင်းတွေကိုအကုန်လုံးဝေးပေးလိုက်တားတယောက်တည်းမစားချင်လို့ဂျပန်ကြီးတွေ့ကြသွားပြီနော်ဘယ်လိုယူလဲလှုပ်ပြီးလို့ရလှုပ်တာဂျပန်ကြီးရတယ်ကတော့တေးချမဖောက်ဘူးသူ့နိုင်ငံသားကလေးလေးတွေသူရင်ထဲမှာစုပ်ကုန်ရပါတယ်ငိုရင်းနဲ့ကုတ်ချောင်းနဲ့နောက်ပြန်လာပြီးသူ့နေရာသူပြန်ရက်တော့ဒီတိုင်းဆက်ငိုနေတယ်စစ်သား3ယောက်ထပ်ပြန်လျှောက်လာပြီးမှဂျပန်နိုင်ငံသားစကားပြတယောက်ကိုလှမ်းခေါ်တယ်သမီးတို့မေးတယ်အဲ့ကလေးလေးကိုမေးပေးကျုပ်တနာလို့သူ့ကိုအင်ကြီးလဲပေးတယ်မုံလဲပေးတာဘာဖြစ်လို့သူ့ကိုအထူးစုပေးတာကိုသူတယောက်တည်းစားဖို့တက်ပေးတာကိုဘာလို့ဖြစ်သွားအပ်တာလဲဒါပဲလူရင်းရကလေးလေးပြန်ပြောတာငါးခေါင်းလောက်ပဲရှိတယ်ဂျပန်ကြီးကိုပြန်ပြောတာစစ်သားကမပြောဘူးဦးအဲ့စစ်သားကြီးကဘယ်စစ်သားကြီးတွေလဲတာအဲ့ဦးရတာမသိဘူးကလေးဆိုအဲ့လိုပြောတာပေါ့ဦးရင်အဲ့စစ်သားကြီးတွေကလင်ညာကြီးနေဘယ်စစ်သားကြီးတွေလဲတောက်မှုပေးတဲ့ဦးကြီးကဘယ်လာတာလဲငိုလိုက်တာတာတို့ဂျပန်နိုင်ငံကဘာလို့ငရင်လောက်တာလဲဦးငိုပြီးစစ်သားပါဂျပန်မပြည့်ကြပြီဦးတာတို့ဂျပန်နိုင်ငံဘာလို့ငရင်ကြီးအကြီးလောက်တာလဲတာဖေဖေနဲ့မင်းနဲ့ပြောင်းနေပြီဦးကြီးဆိုငိုပြီးအဲ့စစ်သားကြီးကိုပြောလိုက်တယ်မင်းလင်းသမာသွားတယ်ဦးအဲ့စစ်သားကြီးကိုပြောလိုက်တတ်တဲ့ငယ်ချင်းတွေတိုင်းဆန်နေတာ2ရက်3ရက်ရှိနေလို့တတ်တယောက်တည်းမစားခြင်းလို့တမ်းမုံတွေဝေပေးတယ်လို့အဲ့စစ်သားကြီးကိုပြောလိုက်ဦးတတ်တဲ့ငယ်ချင်းတွေတိုင်းဆန်နေကြလို့တတ်တယောက်တည်းမစားခြင်းလို့ပြောလိုက်အင်းလည်းလို့ပြောလဲပြောဟိုစစ်သား3ယောက်ကျွန်တော်မိုက်တယ်နော်တောက်ခောက်တယ်ကလေးကသူ့ကိုဆူတယ်ထင်လို့ဟိုကောင်ကြီးကရင်ထဲမှာနာပြီးတော့တောက်ခောက်တာကလေးကိုဆူလာမဟုတ်ဘူးဒီလာဝေတဲ့ကောင်တွေကလက်ဖြောက်တီးတယ်မြန်တယ်တော့လုပ်တာ
저는 식조하더라 미개스 다리 디클레오 리사더라 마이 아데베야 바레 다이우두 다이우다리 아데베야 바ဖြစ်မလဲမင်းတို့ကလေးတွေအစာငါလေးစားပြီလူကြီးတွေထားလိုက်ဈေးဆိုင်ရမိမတွေထားလိုက်ယမန်တွေကဈေးများအတိုင်းထားလိုက်လူကြီးတွေဒါအတိတရားရှိလို့နှလုံးမဲတတိုင်ပဲနှုတ်စီဘူးတပူတဲ့ပဲပတ်စံနေပါလေမဝယ်ဘူးလူကြီးတွေထားလိုက်မိခုကလေးလေး3နှစ်လောက်ရှိတဲ့ကောင်လေးမင်းတို့ဂျပန်နိုင်ငံကပတ်စံချမ်းသာတဲ့တထေးနိုင်ငံခုကြည့်စမ်းကလေးလေးတွေအစားကိုယ့်ကိုပေးတဲ့မုံတော်မှာတတိုင်းပြည်လုံးဘေးဒုက္ခရောက်တဲ့အချိန်မှာငါတယောက်တည်းမစားဘူးဆိုပြီးတော့ဟိုရှစ်သွားအပ်တာမင်းတို့ကလေးလေးတွေရဲ့စိတ်ကအစားအဲ့လို mindset တွေကိုကြီးပြောတဲ့ mindset တွေမင်းတို့တိုင်းသူပြည်သားတွေရဲ့နှလုံးသားတွေကအဲ့လိုမြင့်မြတ်ပြီးဖွံ့ဖြိုးချမ်းသာနေအောင်မင်းတို့ဂျပန်နိုင်ငံအစိုးရနဲ့မင်းတို့ပညာရေးဌာနနဲ့မင်းတို့မိတွေဖာတွေကမင်းတို့မျိုးဆက်မင်းတို့လူငယ်တွေကိုမင်းတို့ဘယ်လိုလုပ်မွေးထားတာလဲဆိုတာငါတို့အံ့ဩလို့အဲ့လိုတာကွာပါဒိုးနေဆိုတာဖွက်စားတာကျွန်တော်တို့ကအော်ကျွန်တော်ကြည့်တယ်ဒိုက်ဦးသူဒိုက်ဦးသားများကျွန်တော်ပြောမယ်ဘာချမ်းသာတာလဲအဲ့ဒါကြတော့စိတ်ပိုင်းဆိုင်ရာချမ်းသာတာနော်ဖုံဖုံအလွန်အမတန်အံ့ဩစရာကောင်းပါလေကိုကြီးကဘာပတ်နေတာကျွန်တော်အချင်းဟဲ့ကွာကြော်သွားပြီဗျာဒီလူတွေစကားရအောင်ပါကြော်သွားပြီဗျာကျွန်တော်လည်းပြောရင်ပြောနေအာနာတာဗျာကဲကိုကြီးကိုကျွန်တော်တိုက်တယ်ပြောမယ်သူအင်္ဂလန်နိုင်ငံမှာကားမှတ်တိုင်မှာကြော်တက်တယ်လူရှိလားဒီတမီးတို့လန်ဒန်မြို့မှာဘလို့ကြော်တယ်မောင်သားချိုရမှတ်တိုင်ရောက်လာပြီ3နာရီတို့ကားဆောင်တာမျိုးနောက်ကကိုကြီးရောက်လာတယ်3နာရီနဲ့2မိနစ်နောက်ကချီဦးညို3နာရီနဲ့7မိနစ်ဇေဝိုင်း3နာရီခွဲနောက်ကတမီးတို့သားတို့ပြောပြရတယ်ညီလေးတို့ညီမလေးတို့ညီတို့ကပြောမယ်နော်လန်ဒန်တမျိုးလုံးပြောနေတာအင်္ဂလန်တနိုင်ငံလုံးပြောနေတာစင်ကာပူတနိုင်ငံလုံးပြောနေတာကဲစင်ကာပူမေးစီကိုကဲမှတ်တိုင်မှာရဲလည်းမရှိဘူးစစ်သားလည်းမရှိဘူးရဝတလည်းမရှိဘူးဘာကြောင့်အဲ့လိုရက်တာလဲနိုင်ငံသားတိုင်းရဲ့စိတ်မှာလူဆိုတာအဲ့လိုစီးရတယ်တရားနှက်တာဆိုတာပဲကိုကြီးဒီ3နိုင်အတိရောက်တော့ကြောင့်မော်လကားကြီးကြောက်လာပြီဆို तू ကအရင်တက်မောင်သားချိုက3နိုင်5မိနစ်မှဖြစ်တော့ကြောင့် तू အလိုလျောက် तू တက်အဲ့ဒါခင်ဗျာကျွန်တော်ပြောနေတာတယောက်တည်းမဟုတ်ဘူးတနိုင်ငံလုံးကလူတွေဟာအကုန်လုံးကျွန်တော်ဖြေပေးဦးကဲလူတွေအကုန်လုံးဘာလို့ဖြစ်နေတာလဲကဲကျွန်တော်တို့ရတာလားရှမ်းမထင်လားအကုန်လုံးကျွန်တော်တို့ကမင်းမနဲ့မိုးလင်းရရောက်မကလို့မနဲ့လေးနာရီရောက်မောင်သားချိုခုညနေစောမှရောက်လာတာကားထိုးလာပြီမင်းစောက်တော့လို့မင်းခံရတာငါလူတက်ပြီးတော့ကျွန်တော်ကဟာဟမ်ဝစ်ထိုင်ချခက်တည်ရွယ်ကျွန်တော်တို့ကိုခုနပြောတော့ဒိုက်ဦးသူဒိုက်ဦးသားလေးတွေမျက်နှာနဲ့ပြတ်သွားတယ်အခုကျွန်တော်ပြောလက်ခံပြီလားကျွန်တော်တို့ဘာနဲ့တူနေလဲကိုတိရစ္ဆာန်တွေကဲ့သို့မင်းနေရင်မင်းခံမင်းအားနေရင်မင်းခံလှင်တဲ့ကောင်အားကြီးတဲ့ကောင်တွတ်တဲ့ကောင်ကနေရာယူနေတာပဲဆော်ဒီပဲနားမလဲဘူးရန်ကုန်မြို့မှာကျွန်တော်ဒီတိုင်းပဲမဟုတ်ဘူးလားဘသူကတန်းစီတက်လို့လဲအဲ့လိုလုပ်တဲ့ကောင်လည်းတောက်ရေးဖြစ်မှာပေါ့တွားရတန်းစီတဲ့ကောင်ကငပေါ်ကြီးလားမင်းဘာလို့ရနေရဖြစ်မှာပေါ့ကျွန်တော်တို့လူဖွဲ့စည်းဟာတမျိုးသားလုံးကျွန်တော်တို့အကုန်လုံးဖျို့ဖျဲဖြစ်နေတာကိုလက်ခံမလားကဲလုံးလို့မရဘူးဂျပန်နိုင်ငံလေစိတ်တွေဝင်တော့ကျွန်တော်ပြောလိုက်မယ်နော်ကိုကြီးကျွန်တော်ဂျပန်ဖိတ်ထားလို့သွားအောင်မယ်ကျွန်တော်ဟောပြောပွဲတဲ့9ရက်နေ့မတ်လ9ရက်နေ့ကျွန်တော်ဂျပန်မှာရောက်နေပြီနော်2ယောက်ထဲဟောမှာကျွန်တော်နဲ့နေဝင်းမြင့်နဲ့တိုချိုမှာဟောမှာကျွန်တော်တို့ကျွန်တော်ဖိတ်ထားတယ်လေစိတ်တွေဝင်တော့အဲ့ဒီနဲ့ဝင်သွားတာခွေးတွေစောင့်နေဟိုနားလောက်ကလင်းကားကောင်ဟိုထိုးတာနော်ကိုကြီးဟိုထိုးနေတာဘုံခွေးတွေကအနှက်ရတယ်နော်တိုင်ဥစားတွေပြောပြရစီအနှက်ရတယ်နော်မဖီးတယ်အဲ့လူစီမှာခွာđiလိုက်ရက်နေတာရဲကလမ်းခေါ်ပြီးဖွင့်အိတ်ကိုမောင်သားချိုတော်တာမသိဘူးကြည်တယ်ကျွန်တော်ကဘိန်းတွေပါလေရှာတယ်ထင်လားဘိန်းတို့ပါလို့အနက်ရတယ်ထင်လားဘိန်းတို့ဘုံတို့ခွေးတွေကဘာအနက်ရလဲသိလားကိုတို့ဂျပန်ခွေးတွေကိုတို့လဲကျွန်တော်လဲသေးလိုက်တော့မျိုးစီပါတာကိုအနက်ရတယ်ကြက်သားဟင်းချက်တိုင်းထားပါတော့မဆလာနဲ့ဝက်နဲ့ရိုးကြော်လိုက်ထားပါတော့အနှက်ထွက်လို့အဲ့ဒီအိတ်ထဲမှာဘာပါလာလဲထင်လေနှမ်းစီထက်လာတာ50စီကျွန်တော်ပြောနေပြည့်ဝဲတယ်ကျွန်တော်ဒီခွေးတွေအဲ့ဒါအနှက်ရနေတယ်ကဲအထုလက်ကျထားတာမြေဘဲဆန်ပဲမလားနဲ့ပြန်ဆက်လို့ရတဲ့ဟာဆိုရင်တော့တရက်စီမြေဘဲစီဗန်ဒါစီချ
체리시 샤우시 때예시ပြန်ဆိုင်လို့ရတာမျိုးစီပါလို့တော့အဲ့ခွေးတဲ့တီးပြီးသားပဲကိုဂျပန်လေဆိပ်ကိုမကြော်သေးရဘူးကျွန်တော်ကိုဇက်လိုက်ချလိုက်ကျွန်တော်တော့လို့ပြောနေတာဂျပန်လေဆိပ်ကိုကျွန်တော်ကြော်လို့ရမှာမထင်နဲ့ယူသွားမယ်ခွေးနဲ့ရက်တီးပြီးသားသိမ့်ပြီညီလေးညီမလေးကြီးကျွန်တော်ပြောပြရင်ဖွင့်ပြရကျွန်တော်မေးတယ်ဘာဖြစ်လို့သိမ့်တာလဲခင်ဗျားတို့တိုင်းတစ်ပါးကရောက်လာတဲ့မျိုးစီတန်းနေပါလာပြီးတော့ဂျပန်ပြည်ပေါ်မှာနှမ်းပင်ပေါက်တရက်ပင်ပါလာပြီးတရက်ပင်ပေါက်မြေဘဲပင်ပါလာပြီးတော့မြေဘဲပင်ပေါက်ဂျုံပင်ပါလာပြီးတော့ဂျုံစီပါလာပြီးဂျုံပင်ပေါက်မလကပင်ပါလာပြီးတော့မလကပင်ပေါက်အဲ့ဒီကအပွင့်နေပွင့်အသီးတွေအသီးတစ်ခါပြန်ထပ်ပေါက်တစ်ခါပြန်ရောနောက်နှစ်ပေါင်း90 100လောက်ကြာတဲ့အခါကျတော့ဂျပန်မြေပေါ်မှာကိုမြေကိုရထွက်တဲ့အပင်မဟုတ်ဘဲနဲ့တိုင်းတစ်ပါးကဝင်ရောက်လာတဲ့အပင်တွေနဲ့အရှုပ်ရှုပ်ထွေးထွေးဖြစ်ပြီးတော့မှဂျပန်မြေကဂျပန်သီးနှံတွေမတတ်မပြတ်ဖြစ်မှကြောက်လို့ထိမ့်သိမ့်နေတာကျွန်တော်တွေးကြသွားပြီနော်စီကံကြည့်လိုက်တာအတိတရားချမ်းသာလိုက်တာမင်းတို့ပတ်စံနေချမ်းသာတာမဟုတ်ဘူးဘာမှချမ်းသာတာလဲ mindset အတွေးခေါ်ပါချမ်းသာနေတာမဝင်လာပါနဲ့ခဏနှမ်းစီပြန်သွားပြီဂျပန်ပြည်ပေါ်မှာဂျပန်အပင်နဲ့ပေါက်တာကောင်းပါလေသူများအပင်နဲ့ရောပြီးတော့ကြာတော့သူတို့မျိုးတွေရောရင်းအပင်တွေအသီးတွေကစကာလာတွေပဲချိန်များအနှံ့ချိန်ဖြစ်မှကြောက်လို့ဘာချမ်းသာတာလဲကဲညီတို့ပြောသမှာအောင်အတိတရားတွေကချမ်းသာလိုက်တာအဲ့ဒီကြမှာကျွန်တော်တွေးမိတာဩတိုက်ပြည်တစ်ခုချမ်းသာတယ်ဆိုတာနှစ်မျိုးတစ်လုံးလိုတာတစ်နိုင်ငံသားများပညာကောင်းကောင်းတက်ပြီးတော့လုပ်ငန်းကိုင်ငန်းကောင်းကောင်းတွေနဲ့ငွေကြေးလဲချမ်းသာဖို့လိုတယ်ကျွန်တော်တို့ကနှစ်တိုင်းသူပြည်သားတွေရဲ့စိတ်နေစိတ်ထားတွေအလုံးပါလေခုနကျွန်တော်ပြောခဲ့တယ်လို့အကုန်လုံးစမတ်ချနေရမယ်တိုင်းပြည်ဘေးဒုက္ခရောက်နေတဲ့အရင်တိုင်းရောက်နေအကိုကြီးပြန်လုံးကြီးပါလေရောသားလေးအတွက်မစားခြင်းတန်းစီနဲ့ကာကြီးလာပြီတယောက်ချင်းတယောက်ပြီးတယောက်နှမ်းစီတွေယူလာတဲ့ကွာတို့နိုင်ငံနဲ့ကြည်စမ်းဘာတွေချမ်းသာနေတာလဲခံစားချက်တွေရောအကျွေးခေါ်တွေရောကြီးနေတာကိုသားချိုတဲ့စိတ်မဆိုးနဲ့တဲ့ကျွန်တော်မိတ်ဆွေကနေဒါဘဲကြီးอ่ะခင်ဗျားတို့တိုင်းပြည်อ่ะနှစ်ခုသလုံးဆင်းနေတာတိတ်ခက်တယ်လို့ရတာခင်ဗျားတို့ပြည်သူပြည်သားတွေအားလုံးအတွေးခေါ်မပြောင်းပေးနဲ့ခင်ဗျားတို့နိုင်ငံမချမ်းသာဘူးခင်ဗျားတို့တိုင်းပြည်ကိုကျွန်တော်တို့ကနေဒါနိုင်ငံကဒေါ်လာတွေလာပြီးပုံပေးရင်ခင်ဗျားတို့နိုင်ငံချမ်းသာမထင်လားကျွန်တော်ခေါင်းခါခဲ့ရတယ်တကယ်ဖြစ်ကျွန်တော်ပြောနေတာခင်ဗျားတို့လူမျိုးရဲ့စိတ်နဲ့စိတ်ထားတွေမရပါဘူးခင်ဗျားတို့တအားရိုင်းနေတာတအားမှတ်တိုင်ကိုကြည့်ကျွန်တော်သိနေပြီတအားသိဆန်နေလို့ပဲတအားရိုင်းဆိုင်ဘသူမျက်နှာမှာမထောက်ဘူးဗျာလူရဲ့တက်ပြီးချခင်ဗျားတို့တယောက်ကိုတယောက်ဘသူမှမညာတဲ့လူတွေပဲဗျာကျွန်တော်အံ့ဟောတယ်တယောက်နဲ့တယောက်ဘယ်သူမှမညာဘူးတော့ခင်ဗျားတို့သူအဲ့တော့ပြောတာအကိုတို့တမျိုးမထင်နဲ့နော်ကိုတို့လက်ကြည့်အောင်ဒါကြောင့်ယနေ့ညကျွန်တော်ခေါင်းစဉ်လေးပေးခဲ့ပါလေစီးရဲချင်းလုပ်ခဲ့အောင်အဲ့ဒါကိုသိလို့ဗိုလ်ချုပ်ဆန်းတို့ကတချင်းလို့ဆိုခဲ့တာပါဗိုလ်ချုပ်ဆန်းမသိခင်အဲ့ဒီချင်းပေါ်တာပါဗိုလ်ချုပ်တီတာ1949ဒီတချင်းပေါ်တာဘယ်တော့မှပေါ်တာလဲ1939ဘာတချင်းလဲနဂနီစာအုပ်တိုက်ညီတို့သိတယ်နော်ရန်ကုန်မြို့မှာစာအုပ်တိုက်ထောင်နေမှလားဘာစာအုပ်တိုက်ကြီးလဲနဂနီစာအုပ်တိုက်ဘာရုပ်ကလေးနဲ့လဲနဂနီရုပ်ကလေးနဲ့ဘယ်နှစ်ကလဲ1939 1937ဗိုလ်ချုပ်မသိခင်10နှစ်ဘာဖြစ်လို့အဲ့စာအုပ်တိုက်ထောင်တာလဲတချင်းရတိုင်းပဲတိုက်ပြည်ချမ်းသာခြင်းလို့လမ်းပြခြင်းလို့ဘာနဲ့လမ်းပြမှာလဲစာအုပ်တွေနဲ့ဘယ်ကစာအုပ်တွေနဲ့လဲနဂနီစာအုပ်တိုက်ကထုတ်တဲ့စာအုပ်ကလေးတွေဖတ်ရော့ငါရေးတာအောင်ဆန်းရေးတာဒါလေးဖတ်လိုက်ခေါင်းစဉ်ကပါလဲဘာမှ challenge ဘာမှစိတ်ခေါ်မှုနိုင်ငံရေးတည်တော့ဒါလေးဖတ်လိုက်ပေါ်ဆန်းဒါဟုတ်လားရော့ဒါငါရေးတာဘာလို့လဲတခင်ပါဟေးစာအုပ်နာမည်ပါလဲဒနရှင်လောကအရင်ရှင်တွေကြောင့်ရေးတာဒါလေးဖတ်လိုက်လူတွေကိုအဲ့လိုအတွေးခေါ်တွေတွေ့ဝလာအောင်လို့စာအုပ်တင်နဲ့ပြင်မရမယ်ဆိုပြီးတော့မှဘာစာအုပ်တိုက်ထောင်တာလဲနဂနီစာအုပ်တိုက်ပေါ်ဆန်းပါတယ်ဟောကျန်တဲ့လူပြောမနေကျွန်တော်သိတယ်ရှည်လို့ကြာလို့ငကားရုပ်ကလေးနဲ့အဲ့ဒါကိုတချင်းလို့ဆိုတယ်စင်ရဲချင်းလွတ်ကင်းအောင်လမ်းပြဆောင်ပါမည်ဘာနဲ့လမ်းပြမှာလဲစာအုပ်တင်နဲ့မိုက်တယ်နော်ရနနာခုနှစ်တွေ့တကယ်ပြင်ဆုံးကြီးတို့မျိုးသားတိုင်းကြီးမွဲတဲ့လူတဲ့နိုင်ကြီးကျောင်းဆောက်ခါဖျားပါတီဘိုးဘအောင်နဲ့ရှင်းစာကောနာတို့မာလေကိစ္စဆိုင်ကြီးတိတ်တိတ်ပဲရှိတာပဲကျန်းကျန်းမာချမ်းချမ်းသာသာဘေးရန်ကာစီမီလူပွဲတွေကမနေခင်မီတတိဖြစ်တော်မီတို့ငကနီသိကြီးတကိုးနဲ့ငကနီစောက်တိုက်ကစောက်တဲ့တကိုးနဲ့ပေါ့နော်တမီးတို့နော်တို့ငကနီသိကြီးတကိုးနဲ့ဆင်းရဲသားတို့မညှိုးပြီးဘာဆင်းတာလဲငွေကြေးရောအတွေးခေါ်ခံစားချက်တွေရောစာတွေနဲ့ပြင်တယ်တို့ငကနီသိကြီးတကိုးနဲ့ဆင်းရဲသားတို့မညှိုးပြီးအကျိုးတူပေးတော့မြည်တဲ့ခမခစ်တဲ့ထူထောင်ကြီးအေးချမ်းသာယာစီငကနီတကိုးနဲ့အမျိုးကုန်တက်စင်ကြီးဂျပန်နေဂုံတက်တယ်လို့ပြန်ပြီးပြင်မယ်ဒီဆောက်လေးဖတ်ဗမာတွေစိတ်ပြောင်းသွားမယ်မိုက်တယ်ကွာဗမာတွေကတော့ဗမာတွေရဲ့စိတ်ကိုပြန်ပြောင်းပြီးမယ်တဲ့အမျိုးသားတွေတကိုးပြန်တက်လာအောင်လို့တိတ်အတိတ်ပဲရှိတာပါပဲအချိန်နဲ့နည်းနည်းလင့်သွားတယ်ကျွန်တော်ခေါင်းစဉ်လေးကဆင်းရဲလို့ကင်းအောင်
ကျွန်တော်ပြောခဲ့တာအချိန်တိုတော်လေးပဲလိပ်ပတ်လိမ့်မယ်ထင်ပါတယ်ကျွန်တော်နိုင်ငံသည်နှစ်မျိုးသလုံးဆင်းရဲသွားခဲ့ပါပြီပညာရေးကိုကျွန်တော်တို့မမြင့်တင်ခဲ့သောကြောင့်ကျွန်တော်ငွေကြေးကြေးရေးတအားဆင်းရဲသွားခဲ့တယ်နောက်ဆုံးနိုင်ငံဖြစ်သွားခဲ့တယ်စာကောင်းပေကောင်းတွေနဲ့ပညာရေးကောင်းကောင်းနဲ့ဆရာဆရာမကောင်းကောင်းမိဘကောင်းကောင်းနဲ့ဝိုင်းညှက်ပြီးတော့ကျွန်တော်တို့မျိုးဆက်မြောက်မပြင်ခဲ့သောကြောင့်ကျွန်တော်တို့စိတ်နဲ့စိတ်ထားများအားလုံးကလည်းအကုန်လုံးဆိုးရွားသွားကြတယ်အလူရက်တွေတရိษံတွေကဲဆိုလူရက်တက်ကြနော်အတောက်မဆာနာဖြစ်ကုန်ကြတယ်ဒါလေးကိုကျွန်တော်ပြန်လဲပြုပြင်စေချင်သောကြောင့်စေတနာတရားရှိထားပြီးတော့ဒီကောင်းစဉ်ပေးပါတယ်တိုင်ဥတီတိုင်သားများအားလုံးအနာဂတ်မှာကိုကိုကြီးပြောသလို2015သမ္မတထပ်ရွေးအောင်မှာကျွန်တော်တို့ကရှေ့ကိုဆက်သွားကြအောင်မှာကျွန်တော်တို့ကိုကဘာကြီးကနှာခေါင်းမရှုပ်အောင်ခုတော့မျက်နှာငယ်လိုက်ရတာ passport တွေ့တာနဲ့ရေးမဖန်တွန်းထားတယ်ဟင်ကိုကိုကြီးဒီပနိုင်ငံတွေမှာဗမာနိုင်ငံသားကိုတွေ့တာနဲ့လက်ထက်မှာကြိုက်ထားတဲ့ကပ်ပြားကိုတွေ့တာနဲ့အနီရောင်တွေ့ပြီပြောတန်းသိတယ်နော်တောင်းသားနိုင်ငံလာတဲ့ကောင်လေးလူရိုင်းနေဗမာတွေရေးမလှမ်းတွန်းထားတယ်ဗျာကျန်တဲ့ကောင်ဝေးမလေးရှားရင်သွားစင်ကာပူရင်သွားမင်းတို့နောက်ဆုံးနေမင်းတို့နေနောက်ဆုံးနေမင်းတို့ကြိုက်ထားတဲ့ကပ်ပြားကအနီရောင်ဆိုတာဘယ်နိုင်ငံကတော့သိပြီးသားကျွန်တော်တို့နှိမ့်ထားတော့နော်မင်းတို့လူမျိုးတွေအောက်တန်းစားတွေကျွန်တော်တွန်းထားကျွန်တော်ရေဘက်ကိုတွန်းထားတယ်ကဲမင်းတို့နောက်ဆုံးတက်တယ်ငါတို့တကိုးတွေပြိုးလိုက်တာကွာကျွန်တော်တို့နိုင်ငံသားတွေကိုကဘာကတိတ်ဖိုက်တဲ့လူမျိုးလို့ဆိုပြီးတကိုးပြန်တက်အောင်လို့ကိုတို့ပြန်ပြီးစင်းရဲကြီးကလွတ်အောင်ကျွန်တော်တို့မျိုးဆက်တွေကိုကောင်းကောင်းပညာပေးပြီးတော့စိတ်နေစိတ်ထားတွေအားလုံးကိုလည်းစာနဲ့ပေနဲ့မိနဲ့ဖားနဲ့ဆရာနဲ့ဝိုင်းဝန်းညှက်ကိုပြီးတော့မှလွတ်ကင်းအောင်ဆောင်ရွက်နိုင်ကြပါစေလို့ဆုတောင်းရင်းနဲ့ဒီကုန်းချုပ်ပြသည်နော်တော့ပါပြီနော်